ยินดีต้อนรับเราในณท่องงานยาชอบสักนครเนี่ยก็จะได้เรียนท่องต้องยาชิดเสียจริงเนี่ยตระหนี่ละจันคนเนี่ยเนี่ยมันเรียนอยู่อาอมยิ้มอยู่เนี่ยเล็บบางยามมีทันยาเรียนโดนไล่จอยยานาตั้งนั้นเวลงานมีตาสุเนี่ยตะกวาเตียสิกินดูรอเจนอบาวนุวะนิบิโรสุบองจิมบะจิโลอาตี อิจฉามาตะเป็นบุญนายหอจาอัตโตเตียเนี่ยตะบีเนี่ยเตียอันนี้ยะติเตียรอเจตเตียรอเยอันนี้กาอริเตียรอกูเยเลียช่วยเอาลาจาเดอาลันโตดุรอเซนปริตอะบองดุรอบองดุอาหอเปียวเจตะ เต็งจาไปมาဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမိယရဏမြတ်သုံးပါးတို့ဟာသိခိုးကြရအောင်လင်္ကာလေးများသုံးပြီးတဲ့အခါတို့သူတော်သိမြားကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဟောကုန်ဤသိမာတိ ยงจีเมียนโนละสมโมสิโคบาอิพยาโบจาโกยิเสมาดียงจีเมียนโนละสมโมสิโคบาอิพยา
တင်ကြမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ဘာလဲတရားနဲ့တကြီးတကြီးနဲ့တရားအဲ့ဒီတရားကောင်းကြီးရဲ့အောက်မှာဒုဒ္ဒရောဇင်တို့အားဘယ်နှစ်ချက်တော့ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်သူ့ပေါင်းနှစ်ချက်တင်ပေးမယ်ဘယ်နှစ်ချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ် 1 တရားဝတရား၅ပါးတဲ့ပါတယ်လေနောက်နံပါတ်1ကတတိယဝတရား၅ပါးတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှစ်ချက်အဲ့ဒီနှစ်ချက်ကိုယနေ့ညကြွားရောက်လာကြတယ်အလုံးသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ် သူတို့ရောဇင်မြတ်တရားတော်များကိုနားကြားခွင့်ရတဲ့ခိုက်ချံကိုနားလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘယ်လိုနားရမလဲသိအောင်တတ်အောင်နားလိုက်ဖို့မလိုဘူးလားလိုတယ်အဲအဲ့ဒါမျိုးချက်ချက်နာနာတရားကိုနားကြားပြီးတော့ အဲ့ဒီတရားတွေမှာလိုက်နာကျင့်သုံးရမယ့်အရာဆိုရင်တက်နိုင်သမျှလိုက်နာကျင့်သုံးဖို့ကြောင်းပါဆိုတဲ့အရာကိုတက်နိုင်သမျှကြောင်းဖို့မလိုလားအဲ့ဒါမျိုးလေးဒုသူတော်စင်တို့မှန်မှန်ကန်ကန်ဘဝကိုနေတတ်ဆိုင်တတ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာလောကမှာနေတဲ့ခိုက်တန်အန္တရာယ်ကင်းကင်းရှင်းရှင်းနဲ့ကိုလုတ်ဆင်းတဲ့လုပ်ငန်းလေးတွေလည်းအောင်အောင်မြင်မြင်နဲ့ ဘဝကိုယက်တည်နိုင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်လိမ့်မယ်အဲ့ဒါကြောင့်တက်နိုင်သမျှကြိုးစားပြီးတရားနာဖို့မလိုဘူးလားလိုတယ်အဲဒီနေရာလေးမှာဘဝကိုနေထိုင်ရတယ်ဘဝမှာနေထိုင်နေကြတဲ့ပုဂ္ဂိုလ်များအတွက်ဖရာရဲ့စပ်ပြီးတွေမှာကြီးပွားရာကြီးပွားကြောင်းတွတ်တက်ရာတွတ်တက်ကြောင်းနေနဲ့ပတ်သက်ပြီးတော့ဖရာလမ်းညွှန်ပေးတဲ့နေရာမှာဖရာက ဤဘဝကိုတွတ်တက်ဖို့ရတဲ့လူသားတိုင်းဟာမေတ္တာဓာတ်6မျိုးခံယူရမယ်တဲ့မေတ္တာဓာတ်ဘယ်နှမျိုးလဲမေတ္တာဓာတ်6မျိုးကိုခံယူမေတ္တာဓာတ်6မျိုးကိုရယူပြီးတော့ဒုသူရောစင်တို့လောကမှာနေအဲ့ဒီပုဂ္ဂိုလ်ဟာအန္တရာယ်ကင်းကင်းရှင်းရှင်းနဲ့နော်ဤဘဝတွတ်တက်အောင်မြင်မှုတွေရပါလိမ့်မယ် အဲ့ဒါဘာတွေလဲလို့ပြောရင်နံပါတ်1ကအရှိအယက်ကမေတ္တာဓာတ်ကိုရအောင်ယူပါမယ်ပြောကြည့်ပါအရှိအယက်ကမေတ္တာဓာတ်ကိုရအောင်ယူပါမယ်အေးအရှိအယက်ကမေတ္တာဓာတ်ဆိုတာကဘာကိုညွှန်းတာလဲလို့ပြောရင်မိဘရဲ့မေတ္တာတဲ့ဘာရဲ့မေတ္တာမိဘရဲ့မေတ္တာဒီကူကသာသမီဖြစ်နေရင် မိဘရဲ့မေတ္တာကိုရအောင်ယူဖို့မလိုဘူးလားလိုတယ်အေးမိဘရဲ့မေတ္တာမိဘရဲ့သောင်းရှောက်မှုမိဘရဲ့မေတ္တရာတရားရဲ့အောက်မှာနေထိုင်ရတဲ့ပုဂ္ဂိုလ်ဟာသိလဲချမ်းသာပြီးတော့ကြီးပွားမှုတိုးတက်မှုအောင်မြင်မှုလဲမရနိုင်ဘူးလားရနိုင်တယ်ခဲအဲ့ဒါကြောင့်မို့မိဘနဲ့သာသမီဆိုရင်တော့မိဘကသာသမီရဲ့မေတ္တာကိုရအောင်ယူသာသမီကလည်းဘုသူ့မေတ္တာ မိဘရဲ့မေတ္တာကိုရအောင်ယူဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့နံပါတ်1ကအရှိအယက်ကမေတ္တာဓာတ်ကိုရအောင်ယူပါမယ်တဲ့နောက်နံပါတ်2ကကြတော့တောင်အယက်ကမေတ္တာဓာတ်ကိုရအောင်ယူပါမယ်တဲ့ဗါတယ်လေတောင်အယက်ကမေတ္တာဓာတ်ကိုရအောင်ယူပါမယ်အေးတောင်အယက်ကမေတ္တာဓာတ်ဆိုတာကဘာကိုညွှန်းတာလဲလို့ပြောရင်ဆရာသမားကိုညွှန်းတာ ဘာကိုညွှန်းတာဆရာသမားကိုညွှန်းတာအေးကိုကတပည့်ဖြစ်နေရင်ဘုသူ့မေတ္တာရအောင်ယူပါမယ်ဆရာမေတ္တာရအောင်ယူပါအေးဆရာရဲ့မေတ္တာကိုဒုသူတော်စင်များရအောင်ယူဖို့လိုတယ်ပေါ့ဆရာရဲ့လမ်းညွှန်ချက်လေးတွေနဲ့ကိုယ့်ဘဝလေးကိုလျှောက်လမ်းမယ်ဆိုရင်ဒုသူတော်စင်တို့ရဲ့ဘဝကြီးပွားမှုတိုးတက်မှုအောင်မြင်မှုမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်မို့ဆရာဖြစ်နေရင် အဲကိုကလည်းတရားကလည်းတပည့်ရဲ့မေတ္တာတပည့်ကလည်းဘုသူ့မေတ္တာဖရာရဲ့မေတ္တာ
အပြန်ဉာဏ်အလန္တာမေတ္တာဓာတ်လေးတွေရယူဖို့မလိုလားလို့ရယ်ဘယ်နှမျက်နာရနှမျက်နာရအရှိရဆိုတာမိဘကိုညီညွတ်တာတောင်ရဆိုတာဆရာသမားကိုညီညွတ်တာကဲနောက်နံပါတ်3ကကြတော့အနောက်ရကမေတ္တာဓာတ်ကိုရအောင်ယူတဲ့ပါတယ်လေနောက်ရကမေတ္တာဓာတ်ကိုရအောင်ယူအေးအနောက်ရကမေတ္တာဓာတ်ဆိုတာဘာကိုညီညွတ်တာလဲလို့ပြောရင်သာမယရဲ့မေတ္တာတဲ့ဘာရဲ့မေတ္တာသာမယရဲ့မေတ္တာဧသမယရဲ့မေတ္တာဆိုတာဆိုလိုချင်တာကမိသားစုမေတ္တာဗာမေတ္တာမိသားစုမေတ္တာတို့တော်စင်တို့ကြီးပွားဖို့တိုးတက်ဖို့ဆိုရင်မိသားစုလေးဖြစ်နေရင်အဲ့ဒီမိသားစုရဲ့မေတ္တာလိုသလားမလိုဘူးလားလိုတယ်ဧသနီမယကလည်းလင်းယောက်ျားရဲ့မေတ္တာတက်မလိုဘူးလားလိုတယ်လင်းယောက်ျားကလည်းသနီမယရဲ့မေတ္တာတက်မလိုဘူးလားလိုတယ်ဧအဲ့ရမျိုးမေတ္တာတက်အပြင်းများအလန်လန်နဲ့သောတုရောဇဉ်တို့ဖွဲ့စည်းပြီးတော့မိသားစုလေးကိုတိဆောက်ထားရင်တော့အဲ့ဒီမိသားစုလေးဟာပျော်ပျော်ရွှင်ရွှင်ကျန်းကျန်းမာမာကျန်းကျန်းသာသာနဲ့ဘဝဟာအောင်မြင်လိမ့်မယ်တဲ့မိသားစုအဖြစ်နဲ့တိဆောက်ထားပေမဲ့မေတ္တာနဲ့ခွန်းချောက်သွားကြတာတွေမရှိဘူးလားရှိတယ်အေးတစ်ချိန်လုံးကတော့ချစ်လို့ကြိုက်လို့အဲလက်ထက်ခဲ့ကြအိမ်အောင်ပြုတ်ကြခဲ့ပေမဲ့နောက်ပိုင်းတက်တန်းနေရှိလာတော့မပြောခြင်းမဆိုခြင်းမခေါ်ခြင်းနဲ့အစဉ်မျိုးတယောက်နဲ့တယောက်ဖြစ်ပုံတာတွေမရှိဘူးလားရှိတယ်ချိုလဲလန်းခွဲပုံကြတာလန်းခွဲပုံတာတွေမရှိဘူးလားရှိအဲ့ဒါမျိုးမိသားစုတွေကြတော့မေတ္တာဓာတ်မရကြတာလေဘာမရကြမေတ္တာဓာတ်မရကြအဲ့ဒါကြောင့်မို့အနောက်ရက်ကမေတ္တာဓာတ်ကိုလည်းရအောင်ယူဖို့မလိုဘူးလားလိုတယ်ကဲဘယ်နှမျက်နာရသုံးမျက်နာရအကြည့်ရက်ဆိုတာမိဘကိုညီညွတ်တာတောင်ရက်ဆိုတာဆရာသမားကိုညီညွတ်တာနောက်ရက်ဆိုတာသာမယားကိုညီညွတ်တာကဲနောက်တစ်ခုကမြောက်ရက်ကမေတ္တာဓာတ်ကိုရအောင်ယူတဲ့ဘာလဲလဲမြောက်ရက်ကမေတ္တာဓာတ်ကိုရအောင်ယူမြောက်ရက်ကမေတ္တာဓာတ်ဆိုတာကြတော့ဘာကိုဆိုလိုတာလဲလို့ပြောရင်မိတ်ဆွေရဲ့မေတ္တာတဲ့ပြောကြည့်ပါမိတ်ဆွေရဲ့မေတ္တာအေးတို့တူတော်စင်တို့နဲ့ပေါင်းတင်နေကြတဲ့မိတ်ဆွေတွေမရှိဘူးလားအဲအဲ့ဒီမိတ်ဆွေရဲ့မေတ္တာဓာတ်ကိုလည်းရအောင်ယူရမယ်လောကလူသားဆိုတာတူတယ်တယောက်ချင်းနေနိုင်တဲ့ပုဂ္ဂိုလ်ဆိုတာရှားတယ်နေနိုင်ရဲ့လားနေနိုင်ရအပေါင်းတင်နဲ့မိတ်ဆွေနဲ့နေကြတာဖြစ်တဲ့အတွက်ကြောင့်ကိုယ်ကလည်းကိုယ့်မိတ်ဆွေအပေါ်မှာမေတ္တာဓာတ်တွေပေးရမယ်သူကလည်းကိုယ့်ဘဝကိုပါရီပေးရမေတ္တာဓာတ်တွေပေးရအဲ့ဒီမေတ္တာဓာတ်လေးတွေရနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာသာသာယာယာငြင်းငြင်းချမ်းချမ်းနဲ့လက်တွဲပြီးဘဝကိုလျှောက်လန်းလို့မရဘူးလားရအဲအဲ့ဒါကြောင့်မြောက်အရက်ကမေတ္တာဓာတ်ကိုရအောင်ယူရမယ်တဲ့ကဲသူပေါင်းရင်ဘယ်နှမျိုးရဘေးမျိုးရကဲနောက်တစ်မျိုးကကြတော့အောက်အရက်ကမေတ္တာဓာတ်ကိုရအောင်ယူရမယ်တဲ့ပါတယ်လေအောက်ရက်ကမေတ္တာဓာတ်ကိုရအောင်ယူရ။အောက်ရက်ကမေတ္တာဆိုတာကဘာကိုညွှန်းတာလဲလို့ပြောရင်လက်အောက်ငယ်သာအလုသမားရဲ့မေတ္တာတဲ့ပြောကြည့်ပါ။လက်အောက်ငယ်သာအလုသမားရဲ့မေတ္တာ။အေးကိုကအလုရှင်ဖြစ်နေရင်ဘုဇုမေတ္တာရအောင်ယူရမယ်။အလုသမားရဲ့မေတ္တာကိုရအောင်ယူရမယ်။အဲတကယ်လို့ကိုကအလုသမားဖြစ်နေရင်ဘုဇုမေတ္တာရအောင်ယူရမယ်။အလုရှင်ရဲ့မေတ္တာကိုရအောင်ယူရအဲ့ဒါမျိုးအလုရှင်နဲ့အလုသမားလည်းပဲမေတ္တာဓာတ်တွေပေါင်းကူပြီးတော့ထားရင်တို့သူတော်စင်များပျော်ပျော်ရွှင်ရွှင်နဲ့အလုလုပ်မယ်ပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုသွားမယ်အောင်အောင်မြင်မြင်နဲ့လည်းဘဝကိုသွားလို့မရဘူးလားရအေးအလုရှင်နဲ့အလုသမားလည်းပဲအပြန်ပြန်အလန်လန်မေတ္တာဓာတ်တွေရှိဖို့လိုတယ်ပေါ့မေတ္တာရဲ့အစားဒေါသတွေနဲ့ဖွဲ့စည်းတိောက်ထားရင်တော့အဲ့ဒီပုဂ္ဂိုလ်များအလုလုပ်ရတာပျော်နိုင်သေးလားမပြောနိုင်တော့ဘူးလှုပ်ရှင်ကလည်းပဲအဲ့ဒီအလုသမားကိုတွေ့ရင်စိတ်သက်ကြနေမှာသိကြတယ်အလုသမားကလည်းပဲကိုယ့်ဘဝကိုဒေါသနဲ့ဆက်ဆံတဲ့အလုရှင်ကိုတွေ့ရတယ်သူလည်းပဲစိတ်ပါလက်ပါအလုလုံးနိုင်မှုလွယ်ရဲ့လားမလွယ်ဘူးအဲ့ဒါမျိုးဖြစ်ပြီးတော့မဖြစ်တဲ့နာရီဖြစ်ကုန်တာမပြောတဲ့နာရီပြောကုန်တာမလုပ်တဲ့နာရီလုပ်ကုန်တာဒါမျိုးတွေမရှိဘူးလားရှိအဲ့ဒါကြောင့်မို့လောကမှာနေမေတ္တာဓာတ်အရေးမကြီးဘူးလားရေးကြီးတယ်
အဲ့ဒါကြောင့်မို့အောက်အရက်ကမေတ္တာတက်ရအောင်ယူရမယ်ကဲပေါင်းရင်ဘယ်နှမျိုးရဟာမျိုးရအကျင့်ရဆိုတာမိဘကိုညညွန်တာတောင်ရဆိုတာအနောက်ရဆိုတာသမယကိုညညွန်တာမြောက်ရဆိုတာညညွန်တာအောက်ရဆိုတာလက်အောက်ငယ်သားကိုညညွန်တာတို့သူတော်စင်များပြီးရင်အထက်ရက်ကမေတ္တာဓာတ်ရအောင်ယူရမယ်တဲ့ဗါတယ်လေထက်ရက်ကမေတ္တာဓာတ်ကိုရအောင်ယူရအေးအထက်ရက်ကမေတ္တာဓာတ်ဆိုတာကြတော့ဘာကိုညွန်းတာလဲလို့ပြောရင်ယရနာ၃ပါးရဲ့မေတ္တာတဲ့ဗါတယ်လေယရနာ၃ပါးရဲ့မေတ္တာအေးယရနာ၃ပါးရဲ့မေတ္တာဆိုတာဖရာယရနာတရားယရနာသံဃာယရနာမရှိဘူးလားသိเออไอ้ยรณา3มาเนี่ยเมตตาแท้ก็อย่าเอาอยู่เด้โดดตรอเตเมียกูดีมาโกยกั่วโกธรรมอยู่ไม่สิอูล่ะเอออุเซงก็รอยกั่วดิสิพี่รอธรรมอยู่นี่สิจ้ะธรรมอยู่นี่เด้โกเตียไว้ไม่จิ้มบ่หลุเนาะนกโรงก็ใต้พี่รอใต้ไม่ชันล่ะอูกูดีโลธรรมอยู่เนี่ยยောက်ล่ะอุเซงก็รอใต้ตลอดชันล่ะหลุยะได้ปกโกเลยเว้ยอโจไม่เหมียวล่ะย้าเลยတို့သူတော်စင်တို့တရားနာကြတော့လေကျမ်းမာရေးရှိတော့မှာပဲជីជីရာသီဥရုရှိတော့မှာပဲជីជីမကောင်းလားကောင်းတယ်အဲ့ဒါကြောင့်မို့ဓမ္မယုံနေထောက်ထားရင်ဓမ္မယုံနေထဲမှာတို့သူတော်စင်များအဲတရားပွဲတွေကျင်းပါလို့ဘာသာရေးပွဲလေးတွေညံ့ညံ့လုပ်ဖို့မလိုဘူးလားလိုတယ်အေးဓမ္မယုံနေကမသုံးဘူးဆိုလို့ရှိရင်လည်းပဲအဲ့ဒီဓမ္မယုံနေကအတိတ်ပဲမရှိနော်အဲဒီမှာဓမ္မယုံဆိုရင်လည်းပဲတို့သူတော်စင်များလူငယ်တွေရှိရင်လူငယ်တွေစုပေါင်းထားပြီးတော့ကိုယ်ဓမ္မယုံကိုတတ်မှတ်ရှင်းရှင်းလေးတွေဖြစ်အောင်လုပ်ဖို့လိုတယ်အပေါ်တွေတတ်မှတ်ရှင်းရှင်းဖြစ်အောင်လုပ်မယ်မှန်နေပွဲရင်တတ်နိုင်မလားသိပြီးတော့ပုံကြတာမဟုတ်ဘူးပေါ့ပြက်တာကနဲနဲပြက်တုံးကိုပြင်ထားမှပြောကြည့်ပါနဲနဲပြက်တုံးကိုပြင်ထားမှများသွားရင်ပြင်ခြင်းသိမရှိတော့ဘူးဟုတ်တယ်မဟုတ်လားအဲ့ဒါမျိုးဖြစ်ရင်တို့သူတော်စင်များအဲကိုယ့်ရက်ကွက်ကိုယ်ဓမ္မယုံလေးတတ်မှတ်ရှင်းရှင်းတတ်တတ်ရဒီအနေထားရဖို့ရမလွယ်ဘူးဒါဆိုတော်တော်ကျေရဟုတ်တယ်မဟုတ်လားအဲအဲ့ဒါလေးဆိုသက်သက်ချင်းချင်းတသက်ရရဖြစ်အောင်တို့သူတော်စင်များလူငယ်တွေအဖွဲ့စည်းကြည့်လို့ချင်းလူငယ်တွေဆုံးလောင်းသိရှိရင်လို့ဆုံးလောင်းသိလူငယ်တွေဝိုင်းပြီးတော့သက်သက်ချင်းချင်းကိုယ့်ရက်ကွက်နဲ့ကိုလှုပ်ဖို့မလိုဘူးလားလိုတယ်ဦးဇင်းတို့ဘာသာတရားဆိုတာကုဘာသာတွေရှိတာမဟုတ်ဘူးသူတော်ဘာတွေကလည်းပဲအကဲခတ်ပြီးတော့ကြည့်နေကြတာတို့သူတော်စင်များဟိန္ဒူမှာလည်းပဲဖျားစစ်ကိုကြောင့်မရှိဘူးလားအဲအထဲထဲမှာဝင်ကြည့်သက်သက်ချင်းချင်းတွေလှုပ်ထားတာတွေရှိတယ်နောက်ခရစ်တန်ကိုကြည့်ရင်ချက်ကြောင်းမရှိဘူးလားရှိတယ်။အဲသူတို့ကြတော့တရားနာတဲ့အစင်ကသူတို့ကြတော့ထိုင်ပုံနေတဲ့အတောင်လုပ်သေးတာနော်။ဒီလိုအထဲထဲမှာထိုင်ပုံနေတန်းစီပြီးတော့အလေကောင်ကကြောက်လန်းနေအပေါ်ကတိတ်တိတ်အဲ့ဒီတိတ်ပေါ်ကနေပြီးတော့သူတို့ရဲ့ဓမ္မဆရာကနေတရားဟောသတ်သတ်ချင်းချင်းလုပ်ပေးတာမရှိဘူးလား။အဲနောက်အစ္စလမ်ကိုကြည့်ရင်လည်းဒူဒူပဲပေါ့သူတို့ရဲ့ဗလီတွေထဲမှာသွားကြည့်ရင်သတ်သတ်ချင်းချင်းတသက်ရရနဲ့လုပ်ထားတာရှိအဲ့ဒါကြောင့်မို့ဒီလိုနေရာစဉ်သွားလိုက်လာလိုက်ဖြစ်တော့နော်ဘာပဲပြောပြောဓမ္မယုံဆိုရင်အာယုံစိုက်သွားကြဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တန်တန်ချင်းချင်းတသက်ရဲရဲနဲ့နော်ဟိုစက်တရေထောင်ဖို့လိုသလားမလိုဘူးလားလိုတယ်ကုသိုလ်မရဘူးလားရအဲ့ဒါကြောင့်မို့ယရဏ၃ပါးရဲ့မေတ္တာဖရာယရဏတရားယရဏသံဃာယရဏအေးအခုတရားပွဲဆိုလဲတက်နိုင်မမရတရားလေးတွေလည်းနာသေးဖို့မလိုဘူးလားလိုတယ်အေးတရားဝဲကလည်းပဲတို့သူတော်စင်များကျင့်ပါသူကရှိတကားခံတဲ့ပုဂ္ဂိုလ်လည်းရှိတရားနာတဲ့ပုဂ္ဂိုလ်မရှိရင်အဲ့ဒီပွဲရည်ရည်ခံဖို့လွယ်သေးလားမလွယ်ဘူးအေးတရားအလှပေးကြတယ်ဆိုတာနာယူသူရှိလို့ပေးကြတာနာယူသူမရှိရင်တို့သူတော်စင်များပေးဖို့သိကူးရှိပါမလားအေးအဲ့ဒါကြောင့်မို့ကိုယ့်ရဲ့ဘက်ကိုကျင့်ပါတက်နဲ့မများတို့သူတော်စင်တို့တရားလာပြီးနာဖို့လိုတယ်ဓမ္မယုံရှိမှချတာလေအလူကံဖလားထဲ့တာမထဲ့တာဗရဏမကြဘူးအဲကိုယ့်ရဲ့ရက်ကွက်ကိုယ့်ဘာသာကိုတရားလေးတွေနာပြီးတော့ကိုယ့်ဘာသာရေးကိုကိုယ်မြင့်မှတရားလာပြီးတော့မြင့်ပေးမှာမဟုတ်ဘူးဘယ်သူကမှလာပြီးတော့မြင့်ပေးမှာမဟုတ်ဘူးကိုယ့်ဘာသာရဲ့အဆင့်တန်းကိုကိုယ်ပဲမြင့်ရပြောကြည့်ပါကိုယ့်ဘာသာရဲ့အဆင့်တန်းကိုကိုယ်ပဲမြင့်ရအဲအဲ့ဒါမျိုးတို့သူတော်စင်များတတ်နိုင်မများတရားလေးတွေနဲ့ပတ်သက်လို့နောက်တန်ဃာတော်များနဲ့ပတ်သက်ပြီးတော့လည်းပဲတန်ဃာရဲ့မေတ္တာခံယူဖို့လိုသလားမလိုဘူးလားလိုတယ်အေးတန်ဃာရဲ့မေတ္တာဆိုအခုယန်းတန်ဃာဆိုသိတဲ့လူကတော့သာသနာအတွက်သိုးရိမ်နေကြဘာလို့သိုးရိမ်လာလဲလို့ပြောတော့တစ်နှစ်နဲ့တစ်နှစ်မတူအောင်ပဲ
တဏ္ဍာကတတိပြည့်နင်းနေတော့တာမရှိဘူးလားသုတ္တရောစင်တို့ရက်ွက်သုံးခန္ဓာလေးတွေအကဲကတ်ကြည့်ကြည့်ပေါ့နော်တပြည့်ပြည့်နဲ့တဏ္ဍာအားကြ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 နင်းနေသွားတယ်ဒီဟာကိုဘယုမဆိုင်ခဲနဲ့ထားရင်ဒီသာသနာကသွားတော့မယ်သာသနာပေါ့နော်ဘုံကြီးယန်းကြည့်နေလို့အဲ့ဒီဘုံကြီးယန်းတွေကသတ်တင်နိုင်ကြတာသတ်တင်လိုက်တွေဖွင့်နိုင်ကြတာသတ်တင်လိုက်တွေမှနေပြီးတော့သတ်တင်ရင်းနဲ့ဘုရားရဲ့အဆုံးအမတွေကိုမကွဲအောင်မပြောက်အောင်ထိန်းရရဟုတ်တယ်မို့လားအဲအဲ့လိုမျိုးထိန်းနေကြတာအဲ့ဒါကြောင့်မို့သို့သူတော်စင်များဦးဇင်းတို့သာသနာ့ဘောင်နေတဲ့ပုဂ္ဂိုလ်ဟာပူပြီးတော့သိနော်ခေတ္တကြောင်းလာတော့တဖြည်းဖြည်းနဲ့သင်္ကန်းဝန်းကျင်တဲ့ပုဂ္ဂိုလ်သိပြီးတော့မရှိတော့ဘူးမနေရှိအောင်ကိုကြာထားကြရတာအဲဦးဇင်းကြောင်းမှာတော့တော်တော်ရှိသေးတယ်ဦးဇင်းကြောင်းက900ရှိတယ်သူပေါင်း3ကြောင်းတီထောင်ထားတာဖြစ်တော့ကိုရင်လေးတွေ900ရှိတယ်နော်900ရှိပြီးတော့သာမဏေကျော်သမဝဲလုပ်ပေးတာဦးစင်းကျောင်းမှာတော့အဲအဲ့ဒါကြောင့်မို့ကျောင်းတိုင်းကျောင်းတိုင်းမှာသွားပြီးတော့ကြည့်ရင်တော်တော်ကြဆင်းပြီးတော့လာအဲ့ဒါကြောင့်မို့ကိုယ့်ရဲ့ကွယ်ဘုသူတော်စင်များသုံးကကြွရဲဆိုရင်လေအဲ့ဒီကိုရင်လေးတွေကိုကိုသားလေးတွေကိုသဘောထားဖို့ဆရာလေးပေါ့စားလေးတွေကြွလာတာလည်းမရှိဘူးလားအဲကိုသမီးလေးလို့သဘောထားပြီးတော့ဘုသူတော်စင်တို့ခံစားကြည့်ပြီးတော့တက်နိုင်တယ်များလောင်းတာလှူတာပံ့ပိုးတာလေးတွေလုပ်ပေးဖို့မလိုဘူးလားအဲ့ဒါဆိုရင်အကြံဉာဏ်လန်လန်တို့သူတော်စင်များမေတ္တာတွေကနော်ရှိနေကြတာအခုနမူနာအပြင်ကြည့်ရင်အမတ်ရစရာဆိုခုဒီဘက်ကကြောရရဏတန်နန်းသွဲဆိုဒီလုပ်ငန်းကုသိုလ်ရှင်တို့ဦးဇင်းတို့တက္ကသိုလ်နေကြတဲ့ကပြင့်နေတာကြာပြီပေါ့နော်ဘာပဲပြောပြောဦးဇင်းတို့ခေါင်းထဲမှာတော့တန်းပြီးတော့အမတ်ရပါတယ်နော်အဲဒါကလည်းပဲအကြံဉာဏ်လန်လန်အဆက်ဆက်လေးတွေကြည့်ကြတော့မေတ္တာပေးလို့ရတာပေါ့မေတ္တာတွေပို့တယ်ဆိုရင်လည်းပဲအဲပစ္စည်းလေးပါထောက်ပံ့မှုကြတဲ့ပုဂ္ဂိုလ်များဆိုမနှစ်ပိုင်းမှာ928ဆွဲမေတ္တာတွေပို့တာရှိတယ်အဲ့ဒါမျိုးဆိုရင်မေတ္တာတလေးတွေတတ်တတ်မတ်မတ်နဲ့ပို့ပြကြတာပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်တို့သူတော်စင်များသံဃာမေတ္တာရအောင်ယူကြဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့အထက်ရက်ဆိုတာပါဝပြောတာယရဏ3ပါးရဲ့မေတ္တာတဲ့ပြောကြည့်ပါယရဏ3ပါးရဲ့မေတ္တာအေးအဲ့ဒီမေတ္တာဓာတ်ကိုရအောင်ယူတဲ့အဲ့လိုဆိုတော့သုပေါင်းရဲ့ရမျက်နာဘယ်နှရက်လဲ6ရက်အရှိရက်ဆိုတာမိဘကိုညီညွတ်တာတောင်ရက်ဆိုတာအနောက်ရက်ဆိုတာညောင်ရက်ဆိုတာအောက်ရက်ဆိုတာအထက်ရက်ဆိုတာအဲယရဏ3ပါးကိုညီညွတ်တာတဲ့အဲ့ဒါမျိုးတို့သူတော်စင်များမေတ္တာဓာတ်လေးတွေအသီးသီးအပြံပြံအလန်လန်ခံယူကြဖို့လိုသလားမလိုဘူးလားလိုတယ်အပြံပြံအလန်လန်ဆိုတာကမိဘဖြစ်ရင်သာသမီရဲ့မေတ္တာသာသမီဖြစ်ရင်လည်းမိဘရဲ့မေတ္တာဆရာဖြစ်ရင်လည်းတပည့်ရဲ့မေတ္တာတပည့်ဖြစ်နေရင်လည်းဆရာရဲ့မေတ္တာကိုယ်ကလင်ယောက်ျားဖြစ်နေရင်လည်းဇနီးမယားရဲ့မေတ္တာဇနီးမယားဖြစ်နေရင်လည်းလင်ယောက်ျားရဲ့မေတ္တာကိုယ့်ရဲ့မိတ်ဆွေဖြစ်နေရင်လေကိုကသူ့စီကမေတ္တာယူဖို့လိုသလားမလိုဘူးလားလိုတယ်အေးအပြင်းမြန်လာလားကိုကအလုတ်ရှင်ဖြစ်နေရင်လေဘုသူ့ရဲ့မေတ္တာအလုတ်သမားရဲ့မေတ္တာအလုတ်သမားဖြစ်နေရင်လေလုတ်ရှင်ရဲ့မေတ္တာဒီတိုင်းလေကိုကနော်တကာဖြစ်နေရင်လေဆရာဖြစ်တဲ့ယရဏ3ပါးရဲ့မေတ္တာယူဖို့မလိုဘူးလားလိုတယ်ယရဏ3ပါးကလည်းဘုသူ့စီကမေတ္တာယူပါတကာဖြစ်တဲ့ပုဂ္ဂိုလ်ကြီးရဲ့မေတ္တာကိုခံယူဖို့လိုသလားမလိုဘူးလားအဲ့လိုမျိုးဗုဒ္ဓဘာသာရဲ့အတိုင်းအတိုင်းကဖျားဟောထားတာကတကယ်ကိုသဘာဝကျတယ်ဟုတ်တယ်မို့လားအဲ့ဒီ6မျိုးနဲ့ကအစဉ်တည်းမေတ္တာတွေပေးနေကြရဲ့တို့သူတော်စင်များသူလည်းစိတ်ချမ်းသာကိုလည်းစိတ်ချမ်းသာမှုတွေမရနိုင်ဘူးလားရနိုင်တယ်အဲ့လို့ဆိုဒီနေရာမှာမေတ္တာဆိုတာဘာလဲလို့ပြောရင်မေတ္တာကပါဠိစကားမြန်မာလိုပြောရင်ကောင်းကျိုးဖြစ်စေလိုတဲ့စိတ်တဲ့ပါတယ်လေကောင်းကျိုးဖြစ်စေလိုတဲ့စိတ်ကိုကလည်းသူ့ကိုကောင်းကျိုးဖြစ်စေလိုတဲ့စိတ်ထားမယ်သူကလည်းကိုယ့်ကိုကောင်းကျိုးဖြစ်စေလိုတဲ့စိတ်ထားဖို့မလိုဘူးလားလက်အဲ့ဒါမျိုးမေတ္တာအပြင်းအပြင်းအလန်လန်ရှိရင်အဲ့ဒီပုံကိုယ်ကြီးကကြီးပွားမှာတိုးတက်မှာမသေးကြဘူးလားသေးကြတယ်အဲအဲ့ဒီမေတ္တာအပြင်းအပြင်းအလန်လန်ပေးမှုတွေနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဟောခဲ့ပြောခဲ့တာအခုမိဘနဲ့နော်သာသမီနဲ့မိဘအပြင်းမြန်လန်လန်မေတ္တာပေးရမှာကိုအရင်နေ့ကပခုတ်ကူမှာဟောတာဖြစ်တဲ့အတွက်ကြောင့်ပခုတ်ကူမှာမိဘနဲ့သာသမီနဲ့မိဘအဲ့ဒီတရားကောင်းကြီးကိုမနေ့ကဟောပြီးသွားပြီဒီနေ့တို့သူတော်စင်တို့ကိုဟောပြမှာက
တောင်ရဲ့မျက်နှာဖြစ်တဲ့ဖယားသမားနဲ့တပည့်နဲ့ပြောကြည့်ပါဖယားသမားနဲ့တပည့်နဲ့အဲဖယားသမားနဲ့တပည့်နဲ့ဆိုရင်လေအပြင်းအမြန်အလန်လန်မေတ္တာရယူဖို့မလိုဘူးလားလိုတယ်ဖယားကဘုသူမေတ္တာယူရမယ်တပည့်ရဲ့မေတ္တာတပည့်ကလည်းဖယားရဲ့မေတ္တာရယူဖို့မလိုဘူးလားလိုတယ်အဲ့လိုဆိုတော့ဖယားလို့ပြောဘာကိုဖယားလဲလို့ပြောရင်သတိမာတော့ဖယားကိုဆိုတဲ့ပုဂ္ဂိုလ်အာသရိပါတယ်လေအာသရိယပါတယ်လေအာသရိယအာသရိယကိုဖယားလို့ပြောတော့အဲ့ဒီအာသရိယကိုအဓိပ္ပာယ်ဖွင့်ဆိုပြတော့ဘယ်လိုဟာမျိုးကိုဖယားလို့ပြောတာလို့ဆိုရင်သိတ္တနာဟိတံအာသရတိတိအာသရိယောတပည့်တို့ရဲ့ကောင်းကျိုးကိုဆောင်ရွက်ပေးတယ်လို့ဖယားတဲ့ပြောကြည့်ပါတပည့်တို့ရဲ့ကောင်းရပေးတယ်လို့ဖယားကြွတည်ပါဘာလဲလဲတပည့်တို့ရဲ့ကောင်းကျိုးကိုဆောင်ရွက်ပေးတယ်လို့ဖယားအဲ့ဒီအဓိပ္ပာယ်လေးနဲ့တို့သူတော်စင်များဖယားလို့ခေါ်ကြတော့ကိုကဖယားနေရာမှာနေရလို့ရှိရင်တပည့်တွေရဲ့ကောင်းကျိုးကိုတတ်နိုင်တယ်များဆောင်ရွက်ဖို့လိုသလားမလိုဘူးလားလိုတယ်အေးဖယားနဲ့တပည့်ဆိုတော့အဓိကကတော့ဘာနဲ့ဆက်ဆက်နေတော့ဆိုပညာသင်ပေးမှုနဲ့ဆက်ဆက်တာဘာနဲ့ဆက်ဆက်ပညာသင်ပေးမှုနဲ့ဆက်ဆက်အဲ့ဒါကြောင့်ကိုကဆရာဖြစ်နေတပည့်ရဲ့ကောင်းကျိုးမျှော်ဖို့ပြီးတော့ကြကြနာနာပညာသင်ပေးဖို့လိုသလားမလိုဘူးလားလိုတယ်ပညာတက်သွားတဲ့တပည့်ကရေချီမှကြီးပွားမှုတိုးတက်မှုအောင်မြင်မှုတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်မို့ကိုယ်စီမှလာပြီးတော့အဲသတ်တင်ရတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်လုပ်ငန်းနဲ့ပတ်သက်လို့သင်တဲ့ပုဂ္ဂိုလ်ပဲရှိရှိအဲ့ဒါမျိုးဖြစ်နေတယ်ဆိုရင်ကြကြနာနာသူ့ကိုเออตุก้องยูကိုညှော်ဖို့ပြီးတော့တို့သူတို့ရဲ့ပညာသင်ပေးဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါဆရာဆိုတာတပည့်ရဲ့ကောင်းကျိုးကိုဆောင်ရွက်တယ်လို့ဆရာပြောကြည့်ပါတပည့်ရဲ့ကောင်းကျိုးကိုဆောင်ရွက်ပေးတယ်လို့ဆရာเออဆရာဆိုတော့နောက်ထပ်ဆရာကိုအဓိပ္ပာယ်လေးတစ်မျိုးပြောတာရှိသေးတယ်ဆရာဆိုတာသာယာတဲ့ပါတယ်လေသာယာသာယာဆိုတော့အရေးလို့အဓိပ္ပာယ်ရတာပါတယ်လေအရေးအဲဘသူ့ကိုအရေးပေးတာလေတပည့်တွေကိုအရေးပေးတာဘသူကအရေးပေးတာဖယားကအရေးပေးတာအဲ့လို့ဆိုတော့အရေးရဲ့အောက်မှာနေရတဲ့ပုဂ္ဂိုလ်နဲ့အရေးရဲ့အပြင်မှာနေရတဲ့ပုဂ္ဂိုလ်ရဲ့ဘဝတူနိုင်ရဲ့လားမတူနိုင်ဘူးအေးဆရာဒီမှာလာပြီးတပည့်ခံပြီးတော့ဆရာရဲ့အရေးအဝါဒခူကြရတဲ့ပုဂ္ဂိုလ်ဟာညာစွာကျေးဇူးတွေမရှိဘူးလားရှိတယ်ကိုဦးဇင်းတို့ဘဝတွေဆိုရင်ပို့ပြီးတော့နုံတိတာလေဦးဇင်းတို့ကတောရွာကတက်လာကြတယ်ဒေါ်သာပဲအဲ့ဒီတောကနေပြီးတော့အခုမြို့ကိုရောက်လာကြတယ်အဲရောက်လာကြပြီးတော့ဆရာသမားတွေရဲ့နော်ထံမှာပညာသင်ရတာမရှိဘူးလားရှိတယ်အဲဆရာသမားတွေထံမှာပညာသင်ပြီးတော့ဆရာသမားတွေကနေကိုယ့်ကိုပညာတက်အောင်သင်ပေးကြတယ်တောရွာကနေဦးဇင်းတို့တက်လာတော့ဘာဘွဲမှမပါကြဘူးအဲဒါပေမဲ့ဆရာသမားတွေနဲ့တွေ့တော့ဦးဇင်းတို့ကိုဘွဲလေးတွေရအောင်တင်ပေးကြတာတွေနေရာဌာနအမျိုးမျိုးပေါ့ဦးစင်းကဘုရားကြီးဘက်ဘုရားကြီးတိုက်မှာနေခဲ့တော့ဘုရားကြီးတိုက်မှာ15နှစ်နေခဲ့တယ်။အဲဒီကနေပြီးတော့သာသနာတက္ကသိုလ်ရောက်သွားတယ်။သာသနာတက္ကသိုလ်မှာနှစ်20လောက်ကြာတယ်။အဲဒီမှာနောက်ပိုင်းပထမတတိအဲဒီကနောက်ပိုင်းကျတော့ဆရာဖြစ်တယ်။ဆရာဖြစ်ပြီးတော့အဲဒီကျောင်းတိုက်မှာဆရာပြန်ပြီးတော့အင်္ဂလိပ်စာကြားတယ်။အဲဒီကနေပြီးတော့နောက်ပိုင်းဦးစင်းကကျောင်းတိုက်တည်ထောင်တာ3တိုက်တည်ထောင်တာတယ်။အဲတီထောင်တားပြီးတော့ကိုဘဝနဲ့ကိုဒီလိုလေးဖြစ်လာဘသူတွေကနေပြီးတော့ကောင်းကျိုးပြုခဲ့တာဆရာသမားတွေကကောင်းကျိုးပြုခဲ့လို့ဦးဇင်းတို့ဘွယ်လေးတွေလည်းရတဲ့နေဟာလေးတွေရကြတယ်ဝိနည်းဝိဓုဘွယ်သာသနာတက္ကသီလဓမ္မစရိယဘွယ်သာသနာတက္ကသီလမဟာဓမ္မစရိယဘွယ်သာသနာတက္ကသီလဓမ္မပါရဂုဘွယ် BA ဘွယ် MA ဘွယ် PhD ဒေါက်တာဘွယ်ဆိုပြီးတော့ဘွယ်လေးတွေတစ်ဆင့်တစ်ဆင့်နဲ့ရကောင်းဆရာသမားတွေကလောကီဆရာဘက်ကရောလောကုတ္တရာဘာသာရေးဆရာဘက်ကရောအဲကိုဘဝလေးကိုထိကြောင်ပြီးတော့သတ်တင်ပေးခဲ့တဲ့ကျေးဇူးတွေမရှိဘူးလားရှိကိုနောက်ဆုံးတော်ရတဲ့ဆရာဆိုရင်ဒါဥစဉ်ဒေါက်တာဘွဲလို့တော့ဆရာကဘယ်သူလဲလို့ပြောတော့ခုတရားဟောကြတဲ့ပါကျုပ်ဆရာတော်ကြီးဘုန်းကြီးဒေါက်တာနာနာမာလာဘီဝန္တာနော်အဲဘုန်းကြီးဒေါက်တာနာနာမာလာဘီဝန္တာစီမှာဥစဉ်ကရသလောက်ရတာသူတေသနာအစ္စရိယောအင်နရန့်င်ခရေဝင်အင်ခြေရပါတာဗုဒ္ဓဇင်ဆိုတဲ့အကောင်းကြီးနဲ့သီလဝါဒဗုဒ္ဓသာသနာမှာလာရှိတဲ့မတိမှုနဲ့လိုချင်မှုကိုလေ့လာခြင်းဆိုတဲ့ခေါင်းစဉ်နဲ့သုတေသနလောက်ကြပြီးတော့ဒေါက်တာဝယ်ပြီးကြနော်
အဲ့ဒါမျိုးဆရာသမားတွေရဲ့ကျေးဇူးတရားတွေအများကြီးမရှိဘူးလားရှိတယ်ဒီဦးဇင်းတို့တက်နေတဲ့ပညာတွေဆရာတွေသင်ပေးတဲ့ပညာကိုတော်ရွာကဘာမှပါခဲ့ဘူးပါရဲ့လားဟဲ့အဲ့ဒါကြောင့်မို့ဆရာဆိုတာတကယ်ကိုအရေးပေးတာဒါပေမဲ့တို့သူတော်သင်တို့ကအရေးပေးတဲ့ဆရာအောင်အရေးခိုးဖို့တော့လိုသလားမလိုဘူးလားလိုတယ်ဒီတချို့ပုဂ္ဂိုလ်ကငယ်စဉ်ပညာသင်ရမယ့်အချိန်မှာကိုကအရေးကိုမခိုးခြင်းဘူးသူတို့ဘာဒီမှာမကြို့ခြင်းဘူးမသိတာကြည့်ရင်မမေးခြင်းဘူးအဲ့ဒါမျိုးပုဂ္ဂိုလ်တွေစတတ်ပေတဲ့ပညာတဲ့တယောက်ဖြစ်ဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်မို့တို့သူတို့တင်များမန္နေဟန္နေဆိုတာထားတဲ့နေရာမှာပဲထားရမယ်အဲ့ဒီမန္နေဟန္နေကိုခွာချပြီးတော့ကိုလိုချင်တဲ့ပညာကိုတက်အောင်သင်ဖို့လိုသလားမလိုဘူးလားလိုတယ်ပညာတက်သူနဲ့မတက်သူဟာတခြားပြီးဖြစ်သွားတယ်ပညာမတတ်တဲ့ပုဂ္ဂိုလ်ကတဏှေကုန်လုံးလုံးတယ်။တချို့သွားပြီးတော့ကြီးလိုက်ရင်တို့သူတော်စင်များထောင်ကနန်းနေရကြတယ်။တချို့ပညာတတ်တဲ့ပုဂ္ဂိုလ်ကနေရခဲထိုင်ပြီးတော့သိင်္ဂနန်းထိရ။ဒါမျိုးတွေမရှိဘူးလား။ကြွားသွားတာတွေမရှိဘူးလား။အဲအဲ့ဒါကြောင့်မို့တို့သူတော်စင်များပညာကိုတက်အောင်သင်ဖို့လိုသလားမလိုဘူးလား။လိုတယ်။အဲအဲ့ဒါကြောင့်မို့လောကမှာကိုလိုချင်တဲ့ပညာကိုတရားသမားစီမှာရိုးရိုးချိုးချိုးနဲ့တကယ်ပညာတက်အောင်သင်ခဲ့ဖို့အတတ်ပညာလောကီလောက်စားတဲ့ပညာဆိုရင်လည်းပဲဒုသူတော်စင်များတက်အောင်သင်ဖို့သဗ္ဗပညာဆိုရင်လည်းတက်အောင်သင်ဖို့မလိုဘူးလားလို့လေဟဲ့အဲ့ဒါကြောင့်မို့ဆရာဆိုတာတပည့်တို့ရဲ့နော်အကျိုးစီးပွားကိုဆောင်ရွက်ပေးတတ်လို့ဆရာတနည်းအားဖြင့်ပြောရင်အရေးပေးတတ်လို့ဆရာတဲ့ပါတယ်လေအရေးပေးတတ်လို့ဆရာဒီလိုဆိုတော့တပည့်ဆိုတာကြတော့ဘာကိုတပည့်လို့ပြောတာတော့ဆိုတော့တပည့်ကိုမူရင်းပါဠိကတာဝကတဲ့ပါတယ်လေတာဝကတာဝကကိုဘာသာပြန်တဲ့အခါကျတော့စကားကိုနားထောင်တတ်တဲ့သူပါတယ်လေစကားကိုနားထောင်တတ်တဲ့သူဘယ်သူစကားကိုနားထောင်တာအဲဆရာစကားကိုနားထောင်တဲ့သူကတာဝကအစ်စ်ပေါ့နော်အဲ့ဒီမှာစတင်လာတော့မှန်နေဆရာတင်ထားတာတော့မှန်နေတရားစကားကိုပြည်ပြည်ပြင်းပြင်းနားမထောင်တဲ့ပုဂ္ဂိုလ်ကြတော့သတ္တပိတ္တဖြစ်ဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်မို့ကိုတတိဆိုတဲ့မူရင်းပါဠိလေးအတိုင်းဆရာပြောတာကိုကြည်ကြနာနာအယုံဆိုင်ပြီးတော့သေသေးချာချာမှတ်သားတဲ့ပုဂ္ဂိုလ်သေသေးချာချာလုပ်တဲ့ပုဂ္ဂိုလ်ကတနေ့ကျရင်အဲ့ဒီတတိကဆရာဖြစ်လာမှာမသေးကြဘူးလားသေကြတယ်အဲ့ဒါကြောင့်မို့တပည့်ဆိုတာဆရာစကားကိုနားထောင်တတ်လို့ဘာလို့ခေါ်တပည့်လို့ခေါ်ရတာအဲ့လိုဆိုတော့ဆရာနဲ့တပည့်ဒီလိုရှိတဲ့အပိုင်းမှာဆရာကလည်းတပည့်ပေါ်မှာလုပ်ပေးရမယ့်ဝတ္တရားတွေရှိတယ်တပည့်ကလည်းပဲဆရာပေါ်မှာပြုလုပ်ပေးရမယ့်ဝတ္တရားတွေမရှိဘူးလားရှိသူ့ဘက်ကိုယ်ဘက်နှစ်ဖက်လုံးကတာဝန်ကြည့်ဖို့မလိုဘူးလားလို့တဲ့အဲအဲ့ဒါကြောင့်မို့တို့သူတော်စင်များဒီနေရာမှာတော်ကြည်တဲ့ဆရာသမားနဲ့တွေ့ရတဲ့တတိယကံမကောင်းဘူးလားကံကောင်းတယ်ဒီတိုင်းပဲတို့သူတော်စင်များတကယ်ဘုရားကိုနားလေတဲ့တတိနဲ့တွေ့ရတဲ့ဆရာကလည်းပဲကံမကောင်းဘူးလားကောင်းတယ်နှစ်ဖက်လုံးစိတ်ချမ်းသာရဆရာလည်းစိတ်ချမ်းသာရတယ်တတိလည်းစိတ်ချမ်းသာရပြောကြည့်ပါဆရာလည်းစိတ်ချမ်းသာရတတိလည်းစိတ်ချမ်းသာရနှစ်ယောက်လုံးလည်းပဲဘဝအောင်မြင်မှုမရနိုင်ဘူးလားရနိုင်တယ်တပည့်ကိုအကြောင်းပြုပြီးတော့ဆရာလဲနာမည်ကြီးနိုင်ဟုတ်တယ်မို့လားဆရာကိုအကြောင်းပြုပြီးတော့လဲတပည့်လဲနာမည်မကြီးနိုင်ဘူးလားအဲကြီးနိုင်တယ်အဲ့ဒါကြောင့်သူ့ဘက်ကိုဘက်တာဝန်တွေဆိုတာကြီးတယ်အဲ့ဒီတာဝန်ကိုတရားတွေကိုတို့သူတော်စင်များမှတ်သားထားရဆရာဖြစ်ရင်တပည့်ပေါ်မှာလုပ်ပေးရမယ်ဝတ္တရား၅ပါးရှိတယ်ဘယ်နှပါးရှိ၅ပါးရှိအေးအဲ့ဒါဘာတွေလဲလို့ပြောရင်သဗ္ဗေမာတော့သူဝိနေတံဝိနေတိမြန်မာလိုပြောရင်တော့သုံးမတင့်ဒီကိုသုံးမပေးရမယ်တဲ့ပြောကြည့်ပါသုံးမတင့်ဒီကိုသုံးမပေးရမယ်ဘုသူကလည်းဆရာသမားကကိုတပည့်ကိုသုံးမတင့်တဲ့အရာတွေကိုဘာလို့ကသုံးမပေးရမယ်အဲ့ဒါကိုသဗ္ဗေကတော့တိတိကျကျဖွင့်ဆိုပြသုံးမတင့်တဲ့အရာဆိုတာဒီနေရာ ड़ी လဲလို့ပြောရင်သူကအကုန်ကိုပြထားတယ်နော်စားတဲ့နေရာမှာလည်းပဲစားတတ်အောင်သုံးမပေးရမယ်ပြောကြည့်ပါစားတဲ့နေရာမှာလည်းစားတတ်အောင်သုံးမပေးရသမင်းစားကြတာတခုခုစားကြတာတော့မှန်တယ်
ဒါပေမဲ့စားနေတာဒီပါဇက်ထဲရောက်တာလဲမှန်ပါဇက်ထဲရောက်ပြီးဝမ်းနေကိုမရောက်ဘူးလားရောက်တယ်ဒါပေမဲ့သူစားဖို့အဆင်အတန်းကကွာသွားတာတွေမရှိဘူးလားရှိတယ်သက်သက်ရဲ့စားတဲ့သူအဆင်တန်းကြီးကြီးစားတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့စားတဲ့ပုဂ္ဂိုလ်ဒါမျိုးတွေမရှိဘူးလားရှိတယ်ဒီဘဝကတစ်သိမ့်ပြီးတစ်သိမ့်မြင့်သွားလို့တို့သူတော်စင်များနေကြထိုင်ကြပြီဆိုရင်သာရတောက်တာကသသမကြဖို့လိုသလားမလိုဘူးလားလိုတယ်ဒီသမတကြနဲ့သာတဲ့တောက်တတ်ဖို့လိုတယ်ပေါ့အဲ့ဒါကြောင့်မို့ဆရာဖြစ်တဲ့ပုဂ္ဂိုလ်ကသုံးမတဲ့နေရာမှာသာတောက်နီးကိုလည်းသုံးမသေးရပြောကြည့်ပါဦးသာတောက်နီးကိုလည်းသုံးမသေးရနောက်ဘာတွေကိုလည်းသုံးမပြောဆိုဝိသင်နီးကိုလည်းသုံးမပေးရမယ်ပါတယ်လေဝိသင်ကြီးကိုလည်းသုံးမပေးရတို့သူတော်စင်များလူမှလည်းပဲအဝိသားဟာရေးမကြည့်ဘူးလားရေးကြည့်တယ်တို့သူတော်စင်တို့ဒီအဝိသားဝိသားကြတဲ့အပိုင်းမှာတချို့ကကြတော့ဖြစ်တယ်လို့ပဲဝိတယ်တတ်နတ်ချင်းချင်းမဝိဘူးတတ်တတ်ရဲ့ရဲ့မဝိဘူးတချို့ကကြတော့တို့သူတော်စင်များကိုရှိတာလေဈေးကြီးတာမကြီးတာတန်ဖိုးကြီးတာမကြီးတာတဲ့တတ်နတ်ချင်းချင်းတတ်တတ်ရဲ့ရဲ့ဖြူဖြူစင်စင်နဲ့ဝိသားတို့မရှိဘူးလားရှိတယ်เออไอ้มาซวยเลยตุ๋นญาณนี่แหละสุดาก็อาจารย์วิทย์เนี่ยเอ๊ะทีญาณก็หลุดได้หลุดได้ตั้วผู้ยาอะไรမျိုးตุ๋นญาณนี่เนี่ยทุกขันธ์นี่เนี่ยคว่ําပြီးတော့วิสซ่าတဲ့ปุคคลမျိုးไม่ရှိหูล่ะရှိโดตุรเสียเนี่ยไอ้อวิสซ่าก็เลยเยจีดล่ะไม่ရှိหูล่ะရှိจริงเลยเอ๊ะอวิสซ่าก็เลยเยจีได้นมูนาอาภิญญ์จริงอุเซนโนดีลุละเยเนี่ยปัดตะပြီးတော့ไตปั้ววิญญาณในอบายมาโบจ้องซ้ําหมดเลยရှိจริงป่ะကိုကျော်အတန်ကအင်္ဂလန်ကိုသွားပြီးတော့လွတ်လပ်ရေးတောင်းဆိုဖို့ရသွားတဲ့အခါကျတော့ဒီဘက်ကမြန်မာနိုင်ငံကဝစ်သွားတဲ့အဝိဇ္ဇာကတာမန်လက်ဖြစ်တယ်နော်အဲ့ဒါဒီကနေပြီးတော့အိန္ဒိယကိုခဏဝင်လာဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုကြည့်ပြီးတော့ဟာမင်းဒီလိုပုံစံနဲ့တော့မရဘူးနော်ဟိုဘက်ကအင်္ဂလိပ်လူမျိုးဆိုတာအဝိဇ္ဇာနဲ့ဆိုင်နဲ့ဂိုင်းနဲ့နေတဲ့ပုံကိုဒီပုံစံမလုပ်နဲ့ဆိုပြီးတော့အဲ့ဒီကနေပြီးတော့နေလူကနေပြီးသင်ပေးလိုက်တဲ့အဝိဇ္ဇာမရှိဘူးလားရှိတယ်အေးအဲ့ဒီဘက်ကနေသင်ပေးလိုက်လို့ခုတို့သူတော်တင်များထိုင်ကုန်ပေါ်မှာသမတ်ကြကြနဲ့တွေ့နေရတဲ့ပုံလေးကအဲ့ဒီကအိမ်ကြီးပဲနော်အဲ့ဒီကနေပြီးတော့ဝတ်သင်ပေးလိုက်ပြီးတော့အဲ့ဒီစတိုင်နဲ့အဲ့ဒါအင်္ဂလန်ကိုသွားပြီးတော့စကားပြောခိုင်းတာနော်အဲ့ဒါကြောင့်မို့အဝိဇ္ဇာဟာရည်ကြီးသလားမကြည့်ဘူးလားအေးအဝိဇ္ဇာဟာရည်ကြီးတယ်အဲ့ဒါကြောင့်မို့တို့သူတော်တင်များအဲကို့အဝိဇ္ဇာလေးတွေကိုဝိတ္တအောင်လည်းပဲဆရာဖြစ်တဲ့ပုဂ္ဂိုလ်ကတပည့်ကိုဘာလို့ວ່າသင်ပေးရမယ်တဲ့အဲဒါကြောင့်မို့ဝိပုံကိုသင်ပေးရမယ်စားပုံကိုလည်းသင်ပေးရနောက်ဆုံးဘလောက်ထိအရေးကြီးလဲဆိုတော့ဖနှက်ချွတ်တာကသာသင်ပေးဖို့လိုတယ်တဲ့ဘာချွတ်တာဖနှက်ချွတ်တာကသာတို့သူတော်စင်များဖနှက်ချွတ်တယ်ချွတ်တယ်ဆိုတော့အဲဖနှက်ကလည်းပဲတာမန်လို့မအောင်မိလိုက်နဲ့ပေါ့လူတယောက်ရဲ့စီကံရှိမှုမရှိမှုကအဲ့ဒီပုံမှာလည်းတော်တော်ကိုငူတယ်တဲ့တို့သူတော်စင်တို့အခုတဏှာကိုသွားလို့ရှင်ဖနှက်ချွတ်ထားတာတွေတွေ့ကောင်းတွေ့လေဘုန်းကြီးเจ้าနေသွားရင်လည်းစီကံရှိတဲ့เจ้าနဲ့မရှိတဲ့เจ้าတူသလားမတူလားမတူနိုင်ဘူးဟုတ်လားနော်စီကံရှိတဲ့เจ้าကိုကြည့်လိုက်လို့ရှင်တဏှာအများစုတဲ့နေရာကိုသွားပြီးတော့ကြည့်လိုက်ဖနှက်လေးတွေချွတ်ထားတာအကုန်ညီးပြီးတော့တန်းစီပြီးတော့အဲ့ဒါမျိုးဖြစ်နေပြီးတော့စီကံမရှိတဲ့နေရာသွားပြီးတော့ကြည့်လိုက်တော့ဘယ်တစ်ဖက်ညာတစ်ဖက်အဝေးကြီးတွေကိုဖြစ်ပြီးတော့အလံကျဲကျဲကြီးတွေပေါ့ဖြစ်တယ်လို့လှမ်းပြီးတော့ချွတ်ထားတယ်ကိုယ်နဲ့တစ်ဖက်ဒီနဲ့တစ်ဖက်အဲ့လိုဆိုတော့ကိုဖနဲ့ရဲ့ခေါင်းတွေကိုလည်းဟိုလူကနင်းသွားဒီလူကနင်းသွားဒါမျိုးတွေမရှိဘူးလားအဲတဏ္ဍချင်းချင်းတတ်တတ်ရရမရှိကြည့်လို့ကြည့်လို့လည်းကောင်းရဲ့လားမကောင်းဘူးအဲ့ဒါကြောင့်မို့အဲ့ဒါမျိုးကိုလည်းစနစ်တကျနော်အဲဆရာဖြစ်တဲ့ပုဂ္ဂိုလ်ကဘာလို့ວ່າသင်ပေးရမယ်အဲ့ဒါကိုသဗ္ဗေကသူဝိနေတံဝိနေတိသုံးမသင်ဒီကိုသုံးမရမယ်ပြောကြည့်ပါသုံးမသင်ဒီကိုသုံးမရအခုနမူနာအပြင်ကြည့်ရင်ခုဦးစင်းကျောင်းကွင်လေးတွေရောက်လာတာရှိနော်ကွင်လေးတွေရောက်လာတယ်မန္တလေးကျောင်းကိုနေဖို့ရတယ်ဦးစင်းကကြောက်တယ်တကြောင်တီထောင်ထားတာရှိတယ်တော့ကရောက်ရောက်ချင်းဦးစင်းကျောင်းကိုနေလို့မရနော်အဲ့ဒီကျောင်းမှာကြောက်တယ်ကျောင်းမှာတစ်နှစ်အရင်နေရနေပုံထိုင်ပုံစားပုံတောက်ပုံအဲ့ဒီကျောင်းမှာနေပြီးတော့တစ်နှစ်တင်ရအေးတစ်နှစ်တင်ပြီးတော့အဲ့ဒီဘက်ကဘလောက်ထိကွင်လေးတွေကိုတင်ပေးအောင်ဆိုတော့နောက်ပိုင်းတွိုင်းလက်တက်တာကစတင်ပေးရနော်အိမ်လာတက်ပုံကစတင်ပေးရတယ်။အိမ်လာတဲ့ရောက်သွားတာနဲ့ဖနှက်ချင်းလဲဖို့ဒီဘက်ကဖနှက်ကိုထားခဲ့ပြီးတော့အိမ်လာတဲ့ကဖနှက်ကိုပဲသီးဖို့ညီရွယ်ချက်ကဘာလဲပြတော့အပြင်ကနင်းညင်တာတွေနင်းထားပြီးတော့အဲ့ဒီတွေကိုဝင်ပြီးတော့အိမ်လာတက်လိုက်ရင်
သူ့ခြေထောက်ကပါတယ်ဖုံနေအမိုက်ကြီးမရှိဘူးလားအဲအဲ့ဒါတွေကဟောကျူဘက်ပေါ်မှာသွားပြီးတော့အကုန်ပေးစုပ်ကုန်နော်အဲ့ဒါမျိုးပေးစုပ်ကုန်လဲဆိုရင်ဒီအိမ်သားတစ်ခုလုံးလည်းပဲကြည့်လို့ရှိလို့ကောင်းနေလားမကောင်းတော့ဘူးအဲ့ဒါဆိုရင်ဟောစရောက်တဲ့ကိုရင်ဆိုရင်အပြင်မှာဒီနားမှာဖနက်ကျော်အထဲထဲကဖနက်နဲ့ပြန်လဲလဲပြီးမှအထဲထဲကဖနက်လို့နောက်ထိုင်ပြီးဆိုရင်လည်းပဲတန်းပြီးဒီတိုင်းစော့မချရဘူးရည်အရင်လောင်းရမယ်ဆိုပြီးတော့ရည်လောင်းတာကိုအရင်သင်ပြီးပြီးတော့မှစနစ်တကျရည်များများလောင်းမှုရာကိုသင်ပေးရ၊ကွင်ပေါက်စလေးတွေကိုဒါမျိုးလုပ်ရတာမရှိဘူးလား။အဲခုအဲ့ဒီကနေပြီးလို့ဦးဇင်းတို့ကမန္တလေးကျောင်းကိုခုရောက်လာကြပြီဆိုရင်အဲ့ဒီရောက်လာတဲ့ကွင်လေးတွေကိုတန်းပြီးတော့နော်မြေဘိုးရဲရွာတဲ့ကိုဆုံးမှန်တန်းပြီးတော့မထည့်သေးဘူးနော်။ကျောင်းမှာတလလောက်ကျောင်းထဲတွင်ဆုံးမှန်ပတ်နေရတာရှိတယ်ဦးဇင်းကျောင်းမှာအဲ့ဒါမျိုးနှစ်ပြည့်ရောက်လာတဲ့ကွင်းလေးဆိုရင်အဲ့ဒီပုံစံမျိုးမောင်းထားတာရှိ။အဲသူတို့အားတွေကအပြင်ကိုတန်းသွန်းကြွကြတယ်။တန်းသွန်းကြွနေအဲ့ဒီကွင်းကတန်းမလိုက်ရသေးဘူး။ကြောင်းနေတယ်သင်္ကန်းယုံပြီးတော့အလားနော်။အဲတပိတ်နဲ့သူတို့အစ်စ်ရောက်တဲ့အပါ40နဲ့40ကကြောင်းနေတယ်ဆရာပတ်ပြီးတော့သုံးခံဖို့ပိတ်ဖို့ဖွင့်ဖို့ကြက်ကြက်နန်းကအဲ့ဒီတည်းလှုပ်ထားပြီးတော့သင်ပြီးထားရအဲ့ဒါမှလူတဲ့သူတဲ့ကိုသွားတဲ့အခါကျတော့သင်္ကန်းယုံရင်လည်းတန်းတန်းချင်းချင်းသက်သက်ရဲ့ရဲ့တပိတ်ခွင့်ရင်လေကြာကြာနာနာအဲ့ဒါမျိုးဖြစ်မှာသေးကြတယ်ပေါ့အဲ့ဒါမျိုးတွေကကြောင်းမှာသင်ပေးရတာရှိတယ်အဲ့ဒါကိုသူဝိနေတံဝိနေတိဗါတယ်လေသူဝိနေတံဝိနေတိအဲသုံးမသင်တီကိုဗါလုပ်ပေးရသုံးမပေးရမယ်အဲ့ဒါအနေထိုင်လေးဆိုကိုဦးသိန်းရဲ့ကြောင်းနော်လုပ်ပေးထားတာဆိုမနေ့၄နိုင်ခွဲရင်တုံးခေါက်နော်တုံးခေါက်တယ်ဆိုရင်အဲဒီကြောင်းလုံးအကုန်လုံးအေးရချရအေးရချပြီးတော့မျက်နှာသိရမျက်နှာပြေးပြီးသွားရင်ဖျားဝက်တက်ရတယ်။ကျဝက်တက်ပြီးသွားရင်နိုင်ဝက်ကကြောင်းတန့်ချင်းဆိုလက်ပတ်ပြီးတော့တပြက်စီလဲရ။ပြီးရင်ဆုံးမစားရသေးဘူးဆိုရင်အိုင်နန်လေးမှာစာလေးပါလေးကြက်ကြမှတ်ကြ6နာရီဆိုရင်ကြောင်းကသုံးကတ်ပြီးတယ်။ကြောင်းမှာအာယုံသွန်းကတ်ပြီးတယ်နော်။နေတိုင်းနေတိုင်းကအပါ400ကနေတိုင်းကျက်ပြီးတော့ကျွေးတယ်နော်။အဲအဲ့ဒီပုံစံမျိုးလေးသူတို့ကိုလုပ်ပေးထားတော့ဘယ်ချိန်အိပ်ရထားရမယ်ဆိုတာလည်းသိတယ်။ဘယ်ချိန်အိပ်ရဝင်ရမယ်ဆိုတာလည်းသိတယ်။အဲအဲ့ဒါကြောင့်မို့တို့သူတော်စင်များသူဝိနေတံဝိနေတိနော်သုံးမတင်ဒီကိုသုံးမပေးရမယ်ဆိုတော့ဆရာတောင်းပါရည်ကြည်သလားမကြည်ဘူးလားဒါကဥစ္စလို့ဘုန်းကြီးကျောင်းရဲ့ဒီသောက်ပုံကိုပြောတာတို့သူတော်စင်တို့ရဲ့သာသမီတွေကိုလည်းအဲ့ဒီတိုင်းလေးတက်နေနေများဒီသောက်ပေးဖို့လိုသလားမလိုဘူးလားသုံးမပေးဖို့လိုတယ်ပေါ့လူကြားသူကြားရောက်ပြီးဆိုမှတို့သူတော်စင်များရုပ်ပြက်ဆင်းပြက်မဖြစ်ဘူးနော်ရုပ်ရက်ဆင်းရဲဆိုတော့ဦးဇင်းတို့သာသနာတက်ကတော်မှာတစ်ခါကြုံမှုတယ်နော်ဘလို့ကြုံမှုလဲလို့ပြောတော့ညိုလေးကလာပြီးတော့သုံးကတ်ကြတာကလေးရဲ့မွေးနေ့ဆိုတော့ကလေးလေးကိုဝတ်ပေးထားတာအောက်ကလည်းပဲနော်ဒီပသိုးလေးနဲ့အဘွားတိုက်ပုံအင်ကြီးလေးနဲ့ကလေးလေးကယောက်ျားလေးတသက်ရဲ့ရဲ့လေးဖြစ်တော့နော်သွန်သာတုံခေါက်လိုက်တဲ့အခါကျတော့တန်ဃာတွေစီတန်းပြီးကြွတော့ပြည့်စုံကအဲ့ဒီတက်ကတော်ရဲ့ပါရုပ်ဆရာတော်ကြီးရှိကကြွတယ်အဲ့ဒီရဲ့နောက်ကစာချဘုန်းကြီးတွေတန်းစီပြီးတော့အဲ့ဒီရဲ့နောက်ကတတိကြီးအဲ့ဒါမျိုးနဲ့သွန်သားเจ้าကိုကြွရတာ။ပိုကြတော့ကလေးလေးကြီးလိုက်တော့ကလေးလေးကအဲ့ဒီတိုင်တန်းတန်းချင်းချင်းတသက်ရရလေးနဲ့ဆိုတော့ချစ်စရာလေးဖြစ်နေတော့ဘုန်းကြီးကကောင်းသွားပြီအသာပုတ်တယ်။အဲ့ဒါကလေးကအဲ့ဒါငါးပိုင်တုတ်လွတ်လိုက်ဟုတ်လား။ဘုရားကဟိုအဲ့ဒါနဲ့ဆရာတော်ကအဲ့ဒါကိုကြုံလာပြီးတော့နော်ညကြဩဝါဒပေးရှင်ဘုရားများကလေးလေးတွေများချစ်စရာကောင်းလို့များကောင်းသွားပြီတော့မြန်မပုတ်နဲ့မနဲ့ကတပြီတော့ကောင်းဖို့တာငါးကင်တုတ်လွတ်လိုက်တယ်ဗျာအဲ့ဒီငါးကင်တုတ်ပြီဆိုတဲ့အခါကျမှကုသိုလ်ရှင်မိသားစုကအာနာပါနာဖြစ်ပြီတော့သူသားပါဇက်ကိုလိုက်ပြီတော့ပိတ်ကြတယ်ဟိုကဆဲပြီးသွားတယ်နော်အေးအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့ကိုယ်အိမ်ကလေးကယဉ်ကျေးအောင်တိမ်ဝေးအောင်အဲမိဘဆိုတာလည်းပဲလက်ဦးဆရာမိဘဆိုတာဗာလဲလက်ဦးဆရာအဲ့ဒါကြောင့်ကိုသားသမီးလေးတွေကိုပြောတာဆိုတာရောဝိတ္တစာရာရောပုံကြကြလေးဖြစ်အောင်တို့သူတော်စင်များသင်ပေးဖို့လိုသလားမလိုဘူးလားအဲအခုကျောင်းလေးဖွဲ့စည်းကြတဲ့အပိုင်းမှာတို့သူတော်စင်များအခုဦးဇင်းတို့စိတ်ကျောင်းလေးရှိတယ်ဝိကြပြုကြလေအခုပုဂ္ဂလိကကျောင်းလေးမရှိဘူးလားရှိတယ်အခုနိုင်ငံသားကနော်အဲဖွင့်ကြတဲ့ IMBC တို့ကျောင်းလေးရှိတယ်ကဲအဝိသတုရလားเออตุรบะเวทาได้ปုံโหจี้ไล่เอาไส้เนี่ยไก่เนี่ยปုံจ๋าตะคาเรลุบไปทาไล่เนาะเอราမျိုးဖြစ်ကြတော့ဟိုကယူထားတဲ့ပတ်စံကလည်းပဲသိမ့်စီပြီးတော့တအားယူနေမဲ့မိသားစုချင်းကအဲ့ဒီမှာကြီးလိုက်တော့သူကလေးကြီးတော့လဲတန်တန်ချင်းချင်းတက်တက်ရဲ့ကိုကလေးကြီးတော့လဲတက်တက်ရဲ့ဆိုတော့
ကုန်ထားတဲ့ငွေတွေကိုအမှတ်မရတော့ဘူးဖြစ်ပြီးတော့အလုံးကဝမ်းမြောက်ဝမ်းသာဖြစ်ကြ။ဒါမျိုးတွေမရှိဘူးလား။အဲအဲ့ဒါကြောင့်မို့လို့သို့တော်စင်များသူဝိနေတံဝိနေတိနော်။သုံးမသင့်တီကိုဘာလို့ရမလဲ။သုံးမပေးရမယ်တဲ့။အဲ့ဒါနံပါတ်၁ဘယ်သူကလုပ်ပေးရ။ဆရာသမားကဘယ်သူလုပ်ပေးရ။တပည့်ဖြစ်တဲ့ပုဂ္ဂိုလ်ကိုအဲ့ဒီတိုင်ပြုလို့ဆောင်ရွက်ပေးရမယ်တဲ့။အဲ့ဒီတောင်းပေးရမှာ။ဒီကိုလို့သလားမလို့ဘူးလား။လို့ရဲ။ကဲနောက်နံပါတ်2ကကြတော့သုတ္တဟိတံကာဟပင်တိသင်ပေးသင်ဒီကိုသင်ပေးရမယ်ပြောကြည့်ပါသင်ပေးသင်ဒီကိုသင်ပေးရအဲ့ဒါတော့အတတ်ပညာပိုင်းမျိုးပြောတာတို့သူတော်စင်များကိုယ်စီမှာကိုကဥပမာဖြင့်အင်္ဂလိပ်စာကြရရကိုပြတဲ့အင်္ဂလိပ်စာကိုကိုတပြည့်ခေါင်းရှင်းနေအောင်နားလည်ဖို့လိုသလားမလိုဘူးလားအေးဒါကစัจจပဲဒါကဘာပဲ object မာနပိဆိုင်နဲ့ဘလို့ထားတဲ့ဝါကြကသင်တာကအဲဘလို့ရှိတယ် face ကဒီဆောက်တာကဘလို့ရှိတယ် cross တွေဒီဆောက်တာကဘလို့ရှိတယ်နောင်ရင်ဘုသေရှင်ရေးတာကဘလို့ရှိတယ်စနစ်တကျနဲ့အဲပြောပြဖို့လိုသလားမလိုဘူးလားလိုတယ်ဒီအဲ့လိုမျိုးစနစ်တကျနဲ့တို့သူတော်စင်များကိုကကိုကိုင်တဲ့ဘာသာနဲ့ပတ်သက်ပြီးတော့ကိုယ်စီမှာတပည့်ဖြစ်ရအဲ့ဒီတပည့်ကလက်မထောင်နိုင်တဲ့တပည့်ဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့လိုမျိုးနော်အဲသင်ပြီးတဲ့နေရာမှာသုတ်ကဟိတံဂါပင်ဒီသင်ပေးသင်တဲ့အရာကိုကြက်ကြက်နန်းနာတက်သွားအောင်သင်ပေးဖို့မလိုဘူးလားလို့လေဘုသူ့ရဲ့တောင်းလေဆရာသမားရဲ့တောင်းအဲ့လိုမျိုးကိုကသင်ပေးတာကပြည်ပြင်းပြင်းဖြစ်လို့ရှိရင်အဲ့ဒီကလေးကအရွယ်တွေရောက်လာတာနဲ့နော်ထူးချွန်မှုမရနိုင်ဘူးလားရနိုင်တောက်ပြောင်တဲ့တပည့်တယောက်ဖြစ်လာမှာမသေးကြဘူးလားသေးကြတယ်ကဲအဲ့ဒါကြောင့်မို့ဆရာရဲ့တောင်းနေတာကြီးသလားမကြီးဘူးလားကြီးတယ်ကဲပေါင်းရင်ဘယ်နှမျိုးရနှမျိုးရနော်သုံးမသင်ဒီကိုသုံးမပေးရမယ်သင်ပေးတဲ့နေဟာကိုသင်ပေးရမယ်ဘယ်နှမျိုးလဲနှမျိုးရကဲနောက်တစ်ခုကကြတော့သဗ္ဗသိပ္ပတုတံတမခါယီနောဘဝန္တိတဲ့နံပါတ်3ကကြတော့ဆရာသားမချံပဲနဲ့အကုန်သင်ပေးရမယ်ပြောကြည့်ပါဆရာသားမချံပဲနဲ့အကုန်သင်ပေးရဒီဒီနေရာမှာသင်ပေးတဲ့ဘိုင်းမှာတို့သူတော်စင်များအိတ်တော်ဖာမောက်ကိုတက်တည်းမြသင်ပေးဖို့လိုသလားမလိုဘူးလားဘာလို့ပဲကိုကသင်ပေးရသင်ပေးရအိတ်တုံဖောင်းမအကုန်သင်ပေးရမယ်တဲ့ကိုတပည့်ကကိုတဲ့သားနေအောင်ထိညော်မှန်းပြီးတော့တို့သူတော်သင်များသင်ပေးဖို့လိုသလားမလိုဘူးလားလိုတယ်အဲ့လိုမျိုးကိုကအကျွင့်ကြံမသိသင်ပေးလိုက်တဲ့ဆိုရင်အသက်ရွယ်ကြီးကြီးလို့ကိုစာမပြနိုင်ဘယ်သူကနှောင်ပြလိမ့်မလဲကိုတပည့်ဖြစ်တဲ့ပုဂ္ဂိုလ်ကဆရာဖြစ်ပြီးတော့စာပြလာလိမ့်မယ်ကိုယ်သေးသွားရင်လည်းပဲကိုတက်ထားတဲ့ပြညာဘုသူတိကြံခဲ့မလဲတပည့်စီကြံခဲ့မလဲကိုကနှမျောတွန့်တူပြီးတော့အဲမပြီးပဲနဲ့ထားခဲ့တယ်ဆိုလို့ရှိရင်အဲသူသေးသွားလို့ရှိရင်တို့သူတော်စင်များတကယ့်ပြညာတွေဘုသူတိမှမရပဲနဲ့ဆုံးရှုံးသွားတာတွေလောကမှာမရှိဘူးလားနမူနာအဖြစ်ကြီးတို့သူတော်စင်များတချို့ပြညာလေးတွေကိုစွမ်းပုံလေးတွေပြောတာဦးဇင်းတို့မှာဗာဒီဘုန်းကြီးရှိတယ်ဦးဇင်းကဗာဒီဘုန်းကြီးကိုပြန်တော်မူသွားပြီနော်ဗာဒီဘုန်းကြီးကဘာနာမည်ကြီးတာသူကရှိလို့ဆိုတော့တိုးရွာမှာနေတာတက်တော့70ကျော်မှပြန်တော်မူသွားလိုက်နော်မန္တလေးမှာလည်းပဲအကြာကြီးနေသွားတယ်အဲဆရာတော်ကဗာဒီကိုသူကလုပ်ပြတာရှိလို့ဆိုတော့တိုးရွာမှာခွေးကြိုက်တဲ့အခါဆရာတော်ကြီးကိုလာပြီးတော့မန်းညတာရှိနော်ဗာကြိုက်တဲ့ခွေးကြိုက်တဲ့အခါနော်ခွေးကောင်ကကြိုက်လို့လိုက်တယ်အကောင်ပဲဖြစ်ဖြစ်ခွေးယူပဲဖြစ်ဖြစ်ဘယ်လိုကောင်မှပဲကြိုက်ခဲ့ကြိုက်ခဲ့ဆရာတော်စီကိုလာပြီးတော့မန်းရတာရှိအဲ့လိုမျိုးမန်းဆိုရင်ဆရာတော်ကနော်အဲ့ဒီခွေးကြိုက်တဲ့ပုဂ္ဂိုလ်ကိုဘယ်ဘက်ကိုအဲ့ဒါခေါ်သွားဆိုကဲလာခဲ့ဆိုပြီးတော့မိဖို့ဆောင်ဘက်ကိုခေါ်သွားတယ်အဲ့ဒီမိဖို့ဆောင်ဘက်ကိုရောက်ရင်ပြာကိုလက်နဲ့နော်ယူလိုက်ပြီးတော့အဲ့ဒီအကြိုက်ခံရတဲ့ပုဂ္ဂိုလ်ကိုမေးတယ်နော်ဘယ်နည်းနေရင်ပျောက်ကျင်တာလဲဆိုသူ့ကိုမေးတယ်နော်အဲ့ဒါမျိုးမေးလိုက်လို့ကျဟိုက2ရက်ပါ3ရက်ပါဒါမှမဟုတ်ရင်5ရက်ပါအဲ့ဒါမျိုးပြောတယ်ဆိုအေးဟုတ်ပြီဆိုပြီးတော့ဆရာတော်ကအဲ့ဒါလေးကြိုင်ပြီးတော့အဲ့ဒါနော်အဲပါဇက်ကဘာရွတ်လို့ယုံမှမသိဘူးဆရာတော်ကပြန်တော်မူသွားတယ်ဦးဇင်းတို့ကလည်းဘာရွတ်လို့ယုံမှမသိဘူးအဲသူပညာကအဲ့ဒါအခုပြန်တော်မူသွားတော့ပါသွားတော့ဘယ်သူစီမှမကြံခဲ့ဘူးအဲ့ဒါလေးကိုကြိုင်ပြီးတော့ခုနကတုန်းကခွေးကြိုက်တဲ့အပေါ်မှာထားပြီးတော့သီးပေးလိုက်နော်အေးသူတို့ပြောတဲ့ရဲ့အတွင်းထဲမှာပဲဒီအနာက၆သွားပြီးတော့အဲ့ဒီပုံစံမျိုးလေးကြည့်တာအသွမ်းထက်တယ်တဲ့အဲ့ဒီပညာတွေဆိုနှမျောကိုတော်တော်ကောင်းတယ်နော်
နောက်ဦးဇင်းတို့ငယ်ငယ်တုန်းကလက်တွေ့နော်ချက်ခဲ့တာလေးရှိတယ်။ဦးဇင်းတို့35နှစ်သားလောက်ကမျက်စိတအားကျိမ့်တာရှိတယ်နော်။မျက်စိရဲတောက်နေအောင်တအားကျိမ့်တော့နော်။အဲဒုက္ခတွေရောက်ပြီးတော့မျက်ရည်တွေလည်းပဲတော်တော်ကိုကြားတယ်။အဲ့ဒါကိုဆရာတော်တစ်ပါးကနေပြီးတော့လမ်းညွှန်ပေးတာ။ကိုရင်မျက်စိကတအားကျိမ့်နေတယ်နော်။တအားကျိမ့်နေဆိုဦးဇင်းတို့ဖရာကြီးနန်းလေးကကြားနှစ်ကောင်ပေါက်ဆိုတာရှိတယ်။အဲ့ဒီကျန်းကောင်ဘောရဲ့နဘေးက9အိမ်နန်းရှိနော်9အိမ်နန်းရက်ွက်ဆိုတာရှိတယ်။အဲ့ဒီရက်ွက်ကိုလမ်းညွှန်ပေးလိုက်နော်လမ်းညွှန်ပေးပြီးတော့အဲ့ဒါဒကာကြီးတယောက်ရှိတယ်ဘယ်ကနေဝင်သွားဘဇူဆိုပြီးတော့အဲ့ဒါလမ်းညွှန်ပေးလိုက်တယ်။ကိုင်းမျက်စိသွားပြီးတော့မန်းလိုက်တဲ့မမန်းရင်ကိုင်းကြာနေလိမ့်မယ်ဆိုပြီးတော့နော်အဲ့ဒီဒကာကြီးစီကိုအဲ့ဒါသွားလိုက်တယ်။သွားလိုက်ပြီးတော့အဲ့ဒါသူ့အိမ်ရောက်တော့ဒကာကြီးကိုလမ်းခေါ်တော့ဒကာကြီးကကိုင်းတို့ဘာလို့ဒါကြီးမျက်စိဒီလိုပဲကျိမ့်လာလို့မျက်စိကဘလို့မှမကောင်းဖြစ်နေတာအဲ့ဒါမန်းပေးဖို့ဒကာကြီးသိလာတာလာကွင်းတို့လာကြဆိုပြီးတော့အိမ်ထဲမှာအဲ့ဒါပဲနော်အဝတ်လေးတွေခင်းပေးပြီးတော့ဦးဇင်းတို့အဲ့ဒီမှာထိုင်နော်ကွင်းလုံးကအဲ့ဒီမှာထိုင်ရပြီးတော့ဒကာကြီးကအပြင်ကိုထွက်ပြီးတော့ဩဇာရွက်လေးနော်ဘာရွက်လေးဩဇာရွက်လေးနော်ဩဇာရွက်လေးသူအဲခူးခဲ့ပြီးတော့အဲ့ဒါမျက်စိကိုသူသေးသေးချာချာကြည့်ပြီးတော့အဲ့ဒီဩဇာရွက်ကိုကြည့်လိုက်မျက်စိကြည့်လိုက်နဲ့ပါးစပ်ကနေညွတ်ညွတ်ပြီးတော့ကိုရင်မျက်စိမှာဆိုရင်ကြည့်လို့မလွယ်ဘူးတဲ့ကိုရင်ရဲ့ဒီမျက်စိကျိမ့်နေတာကိုတပြီးတော့လက်ပြောင်းပေးလိုက်မယ်ဘယ်ပြောင်းပေးလိုက်လဲလက်ပြောင်းပေးလိုက်မယ်ဆိုတော့ဟာဟိုးဟုတ်ပါမလားပေါ့လက်ပြောင်းပေးလိုက်မယ်ဆိုတော့အဲ့ဒါလက်ပြောင်းပေးလိုက်မယ်ဆိုတော့ဒကာကြီးအဲ့လိုဆိုပြောင်းပေးပါလို့ဆိုတော့အဲ့ဒီကနေပြီးတော့ဖြည်းဖြည်းနဲ့သူကပုတ်ပြီးတော့ယူလာပင်နှံပြောင်းပြီးတော့လက်ရဲ့ဒီနေရာကိုပြောင်းပေးလိုက်ပြီးတော့အဲ့ဒီနေရာလေးကိုခုနကတည်းကအရွက်လေးနဲ့ထားပြီးတော့အပေါ်ကနေစီးပေးလိုက်။နောက်ရဲ့ရောက်တော့ဘာဖြစ်တော့ဆိုတော့မျက်စိကဖြူသွားပြီးဒီမှာအနာဖြစ်သွားတာဟုတ်လားနော်။အနာဖြစ်သွားတော့တော်တော်ကိုအံ့ဩစရာကောင်းတာရှိရင်နော်။အဲ့ဒါကြောင့်မို့တဏ္ဍာအဖြစ်ရှိရင်ယုံနိုင်တရားအကြောင်းမရှိဘူးပေါ့နော်။ဒီမျက်စိကဖြူသွားပြီးတော့ဒီမှာအနာဖြစ်သွား။အဲ့ဒီတခါကြီးကသုံးသွားပြီးသူသားသမီးတွေလည်းဘသူမှမသိလိုက်ဘူးပေါ့နော်ဒီပညာမျိုးကိုမရလိုက်ဘူးအဲ့ဒီပညာတွေဟာနော်အဲတကယ်သင်တဲ့နဲ့ဟိုသိတဲ့နဲ့ပညာနော်အဲနောက်တစ်ခုရှိတာကအခုဦးဇင်းတို့ဦးဇင်းကသီးကြိုရှိတော့နော်ခြေတော်မှာထုံနာကျင်နာလေးတွေရှိတယ်အဲ့ဒါကိုဘုန်းကြီးတစ်ပါးကနေပြီးတော့အကြံပေးတာရှင်ဘုရားခြေတော်ကျင်နေတယ်ဆိုရင်တဲ့နော်ဒဂမာကြီးတယောက်နှိပ်တာရှိတယ်တဲ့ဒဂမာကြီးကအသက်55နှစ်ကျော်လောက်ရှိနေပြီတဲ့အဲ့ဒါရှင်ဘုရားသွားပြီးတော့အဲ့ဒီဒဂမာကြီးစီသွားကြည့်ပါလားတဲ့သူကအဝတ်လေးနဲ့ကင်ပြီးတော့တာမန်လေးပဲနှိပ်တာတဲ့အဲ့လိုဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကတော့ဒီခံရတဲ့ပုဂ္ဂိုလ်ကတော့အော်ဟစ်ပြီးတော့ကိုနေရတာတဲ့အသက်55နှစ်အရွယ်ပဲနော်အဲ့ဒါကိုလက်ကမောလေးနဲ့ကင်ပြီးတော့ဒီခြေောက်ကိုဒီလိုလေးပဲပုတ်တယ်နော်အဲ့ဒါကိုဂျွန်းထောင်နေအောင်ကိုအော်ရတယ်နော်အဲ့ဒါကသူကပြောတော့ဘယ်သွားရမှာတော့လို့ပြောတော့ဟာရှင်မဒီကနေပြီးတော့ဟိုးထီးကြိုင်သွားတယ်လမ်းသိတယ်မလားအဲသိပါတယ်ရှင်မအဲ့ဒီဘက်ကိုသွားအကဲဟိုးမိုးဘုတ်ဘက်လိုက်မိုးဘုတ်ဘက်သွားတဲ့လမ်းကနေသွားပြီးတော့ခုနှစ်မိုင်ပေါ့နော်အဲခုနှစ်မိုင်ဘက်ရောက်သွားလို့ရှိရင်ဟိုဘက်ကိုသွားရင်တွင်းငယ်ဆိုတာရှိတယ်တွင်းငယ်ကနေပြီးတော့အရှိမမိုးမိတ်မြို့ဆိုတာရှိဘာမြို့လဲမိုးမိတ်မြို့အဲ့ဒီမိုးမိတ်မြို့ဆိုတာအဲ့ဒီမြို့နန်းလေးမှာနေတာတဲ့အဲ့ဒီတကမာကြီးကိုကဲဒီလိုဆိုရင်သွားကြည့်အောင်လို့ဆိုတော့ဦးဇင်းတို့ဒီဘက်ကသူ့သွားကြတာဆိုတော့၅ပါးလောက်သွားတာအကုန်လုံးကိုအော်ဟစ်နေရတယ်နော်ဟုတ်လား၅ပါးလုံးကိုအော်ဟစ်ပြီးတော့ဘယ်လိုမှကိုမနေနိုင်ဘူးအဲ့ဒါခြေောက်လေးတွေလက်လေးတွေကိုကန်ပြီးတော့ဒီလိုလေးပဲပုတ်တယ်နော်ဒီလိုလေးပဲပုတ်တာကိုဘယ်လိုမှမနေနိုင်အောင်ဖြစ်ပြီးတော့အဲ့ဒါမျိုးဖြစ်တယ်ဒဂမာကြီးအသက်ကတော်တော်ကြီးသူကတော့ပညာပေးတယ်သူသမီးကလည်းအဲ့ဒါကုဦးဇင်းတို့ကတော့အဲ့ဒါဘုန်းကြီးရန်နေပြတော့ဒဂမာကြီးအသက်ကြီးတဲ့ပုဂ္ဂိုလ်ကအဲ့ဒီတိုင်းလေးပဲလက်ကံမလေးနဲ့အုပ်ထားပြီးတော့နော်ခြေောက်ကိုဒီလိုလေးအဲ့ဒါဆိုင်ပြီးတော့ပုတ်ပြီးတော့ပြီးတော့အဲ့ဒီပုတ်နေကသားကတအားအော်ဟစ်နေရတယ်တဖြည်းဖြည်းနဲ့ယော့ကြာယော့ကြာယော့ကြာဖြစ်ပြီးတော့နောက်ပိုင်းကျတော့ပုံမှန်သူကိုပုတ်နေတယ်လို့ပဲဖြစ်သွားပြီးတော့ဘာမှမနာတော့ပဲဖြစ်သွားပြီတော့အဲ့ဒါဦးဇင်းအခုချိန်ကြီးသားနှစ်လလောက်ကြည့်သွားပြီနော်ဒီခြေောက်အဲ့ဒါအထုံကျင်သက်သာသွားတာကြည့်အဲ့ဒါကြောင့်ဤပညာတွေကအံ့ဩစရာကောင်းတာတွေရှိဖို့မဟုတ်ပြောပြတာပါနော်အဲ့ဒါကြောင့်မို့ဆရာသားမချံမဲနဲ့သင်ပေးရမယ်ရွတ်ကြည့်ပါဆရာသားမချံမဲနဲ့သင်ပေးရကိုတည်သွားလို့ရှင်အဲ့ဒီပညာတွေဒ
တို့သူတော်စင်များတယောက်ယောက်ဒီကြံရဲ့ကိုလိုသလားမလိုလားလိုတယ်ခုဦးစင်းကအင်္ဂလိပ်စာပြတာဆိုတော့ဦးစင်းကအင်္ဂလိပ်စာကိုတော်တော်ကိုသိဝင်သားတာဆိုတော့စာအုပ်လေးတွေရေးတယ်နော် Distinguish English Grammar Summary or English Grammar The Easiest 350 Sentences ဆိုအင်္ဂလိပ်စာအုပ်လေးတွေရေးထားခဲ့တာရှိနော်ရေးထားပြီးတော့ဦးစင်းလေးကိုလာပြီးသင်ရတဲ့ပုဂ္ဂိုလ်ဆိုတော့တပည့်ပေါင်းများစွာကိုမွေးထုတ်ထားတာဖြစ်တဲ့အတွက်ကြောင့်ဦးစင်းတို့တပည့်တွေကအခု PhD ဒေါက်တာဝက်ပြီးလာကြတာတွေရှိတယ်သူတို့ကနေဆရာပြန်ပြီးတော့လောက်လာကြတာရှိတယ်ဒါပေမဲ့အိတ်တော်ဖာမောက်အကုန်သိထားတာဦးဇင်းတို့မှာဘာပညာမှခြံပြီးသိရွက်ထားတာမရှိဘူးပေါ့အဲ့ဒါမျိုးဒုသူတော်စင်များကိုကဆရာလောက်ရရင်လည်းအကုန်သင်ပေးဖို့လိုသလားမလိုဘူးလားလိုတယ်ခဲပေါင်းရင်ဘယ်နှမျိုးရပါ၃မျိုးခဲ၃မျိုး၃မရခဲနောက်တစ်ခုကမိတ္တာမစ္စေသူပတိယာဒင်ဒီတဲ့မိတ္တာမစ္စေသူပရိယာဒိဋ္ဌိဆိုမြန်မာလိုဘာပြောတော့ဆိုလို့ရှိရင်တော့မိတ်ဆွေကောင်းနေထံကိုအနံပေးရမယ်ပြောကြည့်ပါမိတ်ဆွေကောင်းနေထံကိုအနံပေးရဘုသူ့ကိုအနံပေးရခုတစ်ဖက်ဖြစ်တဲ့ပုဂ္ဂိုလ်ကိုကို့မိတ်ဆွေတွေဘုသူ့ရဲ့မိတ်ဆွေလဲကို့ရဲ့မိတ်ဆွေဆိုတော့ဘုသူ့မိတ်ဆွေလဲဆရာသမားရဲ့မိတ်ဆွေသူ့ကိုအလေးမြတ်ထားပြီးတော့သူ့ဒီမှာတတိခံရဘူးတဲ့ပုဂ္ဂိုလ်များသူစီကိုလာပြီးတော့လုပ်ငန်းလုပ်ဖူးတဲ့ပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်မိတ်ဆွေကောင်းနေနဲ့ကိုတပည့်ကိုမလုပ်ပေးရအပ်ပေးရမယ်ကဲဆရာဟောတာပြည့်စုံမလားမပြည့်စုံလားတကယ်ကိုပြည့်စုံသင်ပေးလိုက်လို့ပညာတက်ရုံနဲ့မပြီးဘူးအဲ့ဒီပုဂ္ဂိုလ်ကိုဘဝလျှောက်လန်းနိုင်အောင်အဲ့ဒီဆရာရဲ့မိတ်ဆွေနဲ့ပါလုပ်ပေးရအနန္တေးရမယ်အဲ့ဒီအနန္တလေးကိုလည်းစပ်ပြီးကနော်ဖွင့်ပြတာလေးရှိတယ်ဘယ်လိုအနံ့ပေးရမှာတော့ဆိုရင်ဗျက်တော်ဒီကလေးကချက်မြက်တဲ့ပုဂ္ဂိုလ်ပါဗဟုတုတော်ဘုသူတကျွေဝတဲ့တကြီးလေးပါမယာသမသမောငါနဲ့အစဉ်တန်းတူပဲဘသူကပြောပြီးအပ်ပေးရဆရာသမားကအဲ့ဒါမျိုးပြောပြီးအပ်ပေးအောင်ဆိုတော်တော်ကိုကြီးညိုဖို့ကောင်းဟုတ်တယ်မလားအေးဆရာဖြစ်တဲ့ပုဂ္ဂိုလ်ကကိုယ်တပည့်ကိုအမတ်ခံတဲ့အပြည့်နဲ့ဗျက်တော်ဘဟုတုတော်မယသမသမောနော်အဲဆက်မြက်တဲ့ပုဂ္ဂိုလ်လေးပါဘုသူတ္တကျွေးဝတဲ့ပုဂ္ဂိုလ်လေးပါငါနဲ့အည်သွေးတူဖြစ်ပါတယ်ဆိုပြီးတော့ကိုယ့်ရဲ့မိတ်ဆွေတွေဒီကိုသွားပြီးတော့ဘာလုပ်ပေးတာလဲအပ်ပေးထားခဲ့ရမယ်တဲ့ဘာလို့အဲ့လိုမျိုးအပ်ရတာဆိုတော့တပည့်သူ့ဘဝနဲ့သူရက်တည်နိုင်အောင်တဲ့ပံ့ပိုးပေးတာဟုတ်တယ်မဟုတ်လားကဲသူ့ပေါင်းရင်ဘယ်နှပါရလဲ၄ပါးရပြောကြည့်ပါဦးပါတယ်လေသုံးမတဲ့ဒီကိုသုံးမပေးရမယ်။သင်ကြားပြတဲ့ဒီကိုသင်ပေးရမယ်။ဆရာသားမချမ်းလဲသင်ကြားပေးရမယ်။မိတ်ဆွေကောင်းလေးထံကိုအနံပေးရမယ်။ဘယ်နှပါ။အဲ၄ပါးရတော့ခေနောက်ဆုံးတစ်ပါးကြတော့ဒိတာတုပရိဒါနံကရွန်တိတဲ့တို့သူတော်စင်များနောက်ဆုံးအဆင့်ကဘာတိနော်လုတ်ပြီးထားတယ်လို့ပြောရင်အယဉ်မြတ်နာတို့ဒီအန္တရာယ်မဖြစ်အောင်ကာဝယ်စောင့်ရှောက်ပေးရမယ်ပြောကြည့်ပါအယဉ်မြတ်နာတို့မှာဒီအန္တရာယ်မရှိအောင်ကာဝယ်စောင့်ရှောက်ပေးရဒါလည်းပဲအတိတ်ပဲရှိတယ်သူကနော်အယဉ်မြတ်နာတို့ကိုကာဝယ်စောင့်ရှောက်ပေးရမယ်ဒီအန္တရာယ်မရှိအောင်ဆိုတာကဘယ်လိုလဲလို့ပြောရင်ကိုယ်တပည့်တက်ထားတဲ့ပညာနဲ့သူကလုတ်ကန်စားတော့ပြီးတော့ဥပမာဆိုင်ခွင်းတော့မယ်နေရာတနေရာကိုသွားပြီးတော့အလုံးလုံးတော့မယ်ဆိုရင်နေရာချမမအောင်လုပ်ပေးရမယ်တဲ့ဗါတယ်လေနေရာချမမအောင်လုပ်ပေးရဥပမာဖြင့် तू တက်တဲ့ပညာနဲ့အဲ့ဒီပညာလိုနေတဲ့နေရာဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမှကိုယ်တည်းကမြန်မြန်ကြီးပွားတွတ်တဲ့အောင်မြင်သွားဟုတ်တယ်မလားအဲအဲ့ဒါကိုအယဉ်မျက်နာတို့၌အဘေးအန္တရာယ်မဖြစ်အောင်ကာကွယ်စောင့်ရှောက်ပေးရမယ်ပြောကြည့်ပါအယဉ်မျက်နာတို့၌ဘေးအန္တရာယ်မဖြစ်အောင်ကာဝယ်စောင့်ရှောက်ပေးရကိုတကြီးကိုလက်ညွန်ပေးရမင်းတက်တဲ့ပညာနဲ့ဘယ်ဒီသမှာသွားပြီမင်းအခြေချသင့်လဲဘယ်နေရာမှာအခြေချသင့်လဲဘယ်နေရာမှာတော့မင်းတက်ထားတဲ့ပညာနဲ့ဆိုင်ခွင့်နေတာငါမတွေ့သေးဘူးအဲ့ဒီနေရာလေးမှာသွားလိုက်ရင်တော့မင်းဆိုင်ကအောင်မြင်လာလိမ့်မယ်ရော့ဒီဟာကတော့မင်းသွားပြီးတော့အဲ့ဒီလုပ်ငန်းကိုစတင်ပြီးတော့လုပ်တော့မယ်ဆိုရင်အသင့်မပြေခင်မှာမင်းစားဖို့တောက်ဖို့ရော့ဆိုပြီးတော့တစ်ခါသေးပါထည့်ပေးလိုက်ရမယ်အဲ့တော့ဘာပါအသေးသေးမှပါသေးလဲလို့ပြောလို့ရှိရင်မင်းသွားတဲ့လာတဲ့နေရာမှာအန္တရာယ်မဖြစ်အောင်ရော့ဒါလေးလဲဆောင်းတာဒါလေးကိုရွတ်ပတ်သွားဆိုပြီးတော့
အထောင်လေးတွေရွတ်ဖတ်စရာလေးတွေပါအဲ့ဒါမျိုးနဲ့ပါတောင်းလျှောက်ပေးတာတဲ့အဲ့ဒါကြောင့်တို့သူတော်စင်များကဲဆရာသမားကတပည့်ပေါ်မှာလှုပ်ပေးရမယ်တောင်းဝတရားပဏပါ၅ပါးရွတ်ကြည့်ပါပါတယ်လေသုံးမသင်္တိကိုသုံးမပေးရမယ်သင်္တိကိုသင်ပေးရမယ်ဆရာသားမချာမယ်သင်ပေးရမယ်မိစ္ဆေကောင်းတွေထံကိုအနံပေးရမယ်အရင်မျက်နာတို့၌ဘေးအန္တရာယ်မဖြစ်အောင်ကာဝယ်တောင့်တောက်ပေးရမယ်ပေါင်းရင်ဘယ်နှပါအဲ့ဒါဆရာတောင်ဝတရား၅ပါးတဲ့ပြောကြည့်ပါဆရာတောင်ဝတရား၅ပါးတို့သူတော်စင်တို့ကဆရာလို့ရတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီဝတရားကြီးကိုတပည့်ဘော်ကိုကြည်ညွန်အောင်လှုပ်ဆောင်ပေးကြဖို့မလိုဘူးလားလို့တယ်အဲအဲ့ဒါကဆရာကနေတပည့်ဘော်ကဲနောက်တစ်ခုကတတိကနေဘုသူပြန်လှုပ်ဆောင်ပေးရဆရာပေါ်မှာလှုပ်ဆောင်ပေးရမယ်ဝတရားတွေလည်းရှိတယ်တဲ့အဲ့ဒီဝတရားကလည်း၅ပါးရှိတယ်တဲ့ဘယ်နှပါး၅ပါးရှိအဲ့ဒါဘာတွေလဲပြောရင်နံပါတ်1ကဥဋ္ဌာနေနာဘာတယ်လဲဥဋ္ဌာနေနာနော်ဥဋ္ဌာနေနာဆိုတာကထပြီးတော့ခရီးဦးကျူဆိုရမယ်ပြောကြည့်ပါထပြီးတော့ခရီးဦးကြိုဆိုရကိုဆရာကဘိုးကလာနေတယ်ဆိုရင်ကဲကိုနန်းကြီးရောက်နေတယ်ဘိုးကထိုင်နေတယ်ကိုဆရာကဒီနားကိုနန်းလေးရောက်ရတဲ့မတည့်ရနဲ့တင့်တော်ရလားမတင့်တော်ဘူးဆရာကိုနန်းမရောက်ခင်ဆရာဝင်လာကလေးကတပည့်ကဘာလုပ်ရမတက်ခပေးရမယ်ဘာလုပ်ပေးရမယ်မတက်ခပေးရမတက်ခပေးရမယ်ဆိုအဲ့ဒီမှာကြည့်လိုက်တော့ကိုရဲ့ဆရာသမားဖြစ်တဲ့ပုဂ္ဂိုလ်ကတခုခုသူ့လက်ထဲမှာပါလာလို့ရှင်တော့မတ္တထပြီးတော့အဲအထဲထဲမရောက်ခင်ကိုမြင်တဲ့နေရာကနေဆရာကြီးကပါလာတဲ့အဲ့ဒီပစ္စည်းကိုဝိုင်းပြီးတော့ကုပေးသေးပေးရမယ်ဘာလို့ပေးရမလဲကုပေးသေးပေးရအဲကုပေးသေးပေးပြီးတော့အဲ့ဒါဆရာနဲ့လာပြီးတော့ဒီမှာရောက်တော့လည်းပဲအဲ့ဒါဆရာကိုထိုင်ကြရနေရာပေးရမယ်ဗာပေးရမယ်ထိုင်ကြရနေရာပေးရအဲထိုင်ကြရနေရာပေးနော်အဲ့လိုမျိုးထိုင်နေရနေရပြီဆရာခဏထိုင်တာပါအေးလေးလှုပ်လိုက်အောင်မယ်ဆိုအေးလေးတိုက်တာမျိုးရေလေးခတ်ပြီးတော့တိုက်တာမျိုးဆရာကချွေးတွေပြန်နေတယ်ဆိုရင်လည်းကိုကရက်လေးတွေခတ်သေးတာမျိုးအဲကို့အစီမှာဆရာကညှာအိမ်မယ်ဆိုလို့ရှိရင်လည်းပဲနေရာလေးတွေပြင်ပေးပြီးတော့ညာဘက်မှာနှိမ့်နေသေးတာလေးတွေကသဘသူကလှုပ်ပေးရတပည့်ကလှုပ်ပေးရမယ်တဲ့ကိုဦးဇင်းတို့ဆိုကြောင်းလိုက်ပြီးချောင်းနေတော့ဦးဇင်းတို့ကိုသတင်ပေးခဲ့တဲ့ဆရာတော်ကြီးတွေကြွလာတာရှိတယ်အဲ့ဒီပုံစံအတိုင်းအကုန်လုံးလုပ်ကြရတာကိုဆရာလာမယ်လို့ပြောထားကြတယ်ကိုကနော်စိတ်သေးကအဲ့ဒါသိနေတယ်ဆိုလို့ရှိရင်ကြိုတင်ပြီးတော့အကုန်ပြင်ဆင်ထားကြရတာအဲဆရာတော်ကြီးပဲချိန်ကြွမယ်ရောက်လာတာနဲ့ဘယ်နှမှာသတင်းသုံးခိုင်းမယ်ညာအိမ်မယ်ဆိုရင်ဘယ်နေရာမှာအဲသွန်ဆိုရင်ဘယ်ချိန်အဲရေချိုးဆိုရင်ဘယ်ချိန်နဲ့ဒါမျိုးတွေလိုရတာမရှိဘူးလားရှိအဲ့ဒါကြောင့်မို့နံပါတ်1ကနော်ထပြီးတော့ဘာလုပ်ရမလဲခရီးဦးကြိုဆိုရမယ်ပြောကြည့်ပါဘာလဲလဲခပြီးတော့ခရီးဦးကြိုဆိုရနောက်နံပါတ်1ကကြတော့ဥပ္ပထာနေနာဥပ္ပထာနေနာဆိုတာကြတော့တစ်နေ့3ချိန်ခင်းကြရမယ်ပြောကြည့်ပါတစ်နေ့3ချိန်ခင်းကြရတစ်နေ့3ချိန်ခင်းကြရမယ်ဆိုတာဒါကပညာသင်နေတဲ့ခိုက်တံပါဆရာနယ်လည်းပဲနီးနေတာရှိလို့ရှိရင်တစ်နေ့ဘယ်နှချိန်3ချိန်နဲ့ဆရာလေးနော်အဲသွားလိုက်မယ်ဆရာတွေ့တာနဲ့သွားပြီးကိုမရှင်းတာလေးတွေနဲ့ပတ်သက်လို့မေးမယ်လုပ်လို့မရဘူးလားရအဲကိုမရှင်းတာလေးတွေနဲ့ပတ်သက်လို့မေးမယ်သူ့ရဲ့လိုအပ်ချက်လေးတွေနဲ့တက်နိုင်တဲ့မြတ်ကိုကနေပြီးတော့လုပ်ဆောင်ပေးမယ်လုပ်လို့မရဘူးလားရဦးဇင်းတို့ကသာသနာတက္ကသိုလ်မှာအဲနေကြတော့ဆိုရင်ခုနော်သာရေးဆရာဖြစ်တဲ့တက္ကသိုလ်သောတုဇနာဆိုဘုန်းကြီးဦးဝတ္ထာဆိုမြန်မာသာအဲပါမောက္ခမြန်မာသာဌာနမှုပေါ့နော်အဲဆရာတော်ကဦးဇင်းရဲ့ခြေနှမ်းလေးမှာအဆောင်လေးနဲ့နေရတယ်ဦးဇင်းတို့ကဒီဘက်ကကြောင်သားတွေဆိုတော့အဆောင်သုံးမှာနေရတာအဆောင်ညင်းနေနီးနေတဲ့အခါနော်အဲကိုမသိတာလေးတွေရှိရင်လည်းဆရာတွေတော့သွားပြီးတော့မေးကြတခါတလေလည်းပဲဆရာရဲ့လူအပ်ချက်လေးတွေသွားပြီးတော့အဲ့မှာလောက်ကင်ဆောင်ရွက်ပေးကြတာရှိညာပိုင်းဆိုလို့ရှင်လည်းဆရာတွေသွားပြီးတော့နင်းနှိပ်ချိုးပေးကြတာနောက်မြန်မာသားနဲ့ပတ်သက်လို့သိကျင်တာလေးတွေဆရာတော်ကမိဥစ္စလို့ဘုသူတ္တဖြစ်နေအဲနာယူကြမှတ်ယူကြအဲ့ဒါမျိုးလေးတွေလောက်ကြရတာရှိနော်စာတဲ့အရာကတော့တစ်နေ့ဘယ်နှချိန်နဲ့လဲ၃ချိန်အဲ့ဒါမျိုးခဏခဏဆရာကြီးတွားလိုက်ဝင်လိုက်ထွက်လိုက်နဲ့
ကိုမသိတာလေးတွေကိုတက်နေနေမြမေးလို့မရဘူးလားရအဲ့ဒါဆိုရင်အဲ့ဒီတပည့်ဟာတို့သူတော်စင်များဒါကလည်းပဲဆရာနဲ့ပတ်သက်ပြီးတော့ကိုကနေပြန်ပြီးပြုလုပ်ဆောင်ရွက်ပေးရမယ်အရာပဲတဲ့ဘယ်နှမျိုးရပါနှမျိုးရပြောကြည့်ပါဘာလုပ်ပေးရမလဲထပြီးတော့ခီးဦးကျူစို့ရမယ်တနေ့သုံးချိန်ထိကပ်ရမယ်ခင်နောက်တစ်ခုကကျတော့တုတ်တူသာယာတုတ်တူသာယာဆိုတာဆရာစကားကိုနားထောင်ရမယ်တဲ့ပြောကြည့်ပါဆရာစကားကိုနားထောင်ရတို့သူတော်စင်များကြီးပွားမဲ့ကြောင်သာတို့တက်မဲ့ကြောင်သာနဲ့မကြီးပွားမဲ့ပုဂ္ဂိုလ်ကတော်တော်တော်သိတာနော်အဲတကယ်ကြီးပွားမဲ့တိုးတက်မဲ့ပုဂ္ဂိုလ်ကြတော့ဆရာစကားကိုအလေးတော်တော်ထားတယ်။ဆရာဘာပြောမလဲ။သင်ရင်လည်းပဲဆရာဘာသင်မလဲ။ဘယ်လိုသင်မလဲ။ဘာသင်သွားတယ်လဲဆိုတာကိုအမြဲတမ်းအာရုံစိုက်ပြီးတော့နားထောင်တာမရှိဘူးလား။ရှိ။အဲ့ဒီကြောင်သားမျိုးကပို့ပြီးတော့ထက်ထက်မြက်မြက်ပဲဖြစ်တယ်ပေါ့။အဲ့ဒီတပည့်မျိုးကပို့ပြီးတော့ထက်ထက်မြက်မြက်ဖြစ်တယ်။အဲ့ဒါလည်းပဲဆရာပေါ်မှာအဲတပည့်ကနေပြီးတော့အဲပြုလုပ်ရမယ်ဝတရားပဲ။ဆရာကသတ်တင်နေတယ်ဆရာကတခုခုကိုပြောနေတယ်ကိုကဟိုရောက်ဒီရောက်ဟိုကြည့်ဒီကြည့်လို့ဆရာပြောတာကိုသိနိုင်လေလားမသိနိုင်တော့ဆရာကလည်းအဲ့ဒီပစ္စည်းမျိုးကိုကြည့်ပြီးတော့သိမဆင်းရဲရဘူးလားဆင်းရဲရတယ်အဲ့ဒါကြောင့်မို့တပည့်ကလည်းဆရာပေါ်မှာလုတ်ပေးရမှာတောင်းဝတရားဘယ်နှပါရပါသုံးပါရနော်အဲမတ္တထပြီးပါလို့ရမယ်ခီးဦးကျူစို့ရမယ်ဒီနေ့သုံးချိန်သိကြရမယ်ဆရာစကားကိုနားထောင်ရမယ်။ကဲနောက်နံပါတ်၄ကပါရိစရိယာတဲ့။ပြုစုလုပ်ကျွေးရယိုယိုသေးသေးပြုစုလုပ်ကျွေးရမယ်တဲ့။ပြောကြည့်ပါ။ပြောကြည့်ပါဘာလဲလဲ။ယိုယိုသေးသေးပြုစုလုပ်ကျွေးရ။အေးယိုယိုသေးသေးပြုစုလုပ်ကျွေးရမယ်တဲ့။တို့သူတော်စင်များကိုယ့်ဘော်ကိုကျေးဇူးရှိတဲ့ဆရာသမားနဲ့ပတ်သက်လို့တက်နေနှမပြန်ပြီးတော့ကျေးဇူးဆက်တဲ့အနေနဲ့ကျုပ်တို့လို့ကြွေးဖို့လိုသလားမလိုဘူးလားလိုတယ်အဲဥပမာပြင်မနှက်ခင်းဆိုရင်အတူတူနေကြရတဲ့ဟာမျိုးဆိုရင်ဆရာကအဲ့ရမထခင်ကိုကကြိုတင်ပြင်ဆင်ပြီးတော့ညနာတက်ဖို့ရာနော်တွားတိုက်ဖို့ရာအသင်သင်လုပ်ပေးလို့မရဘူးလားရအဲ့ဒါမျိုးလေးတွေနေပိုင်းစားတော့မယ်တောက်တော့မယ်ဆိုရင်လည်းပဲတက်နေသမျှနော်အဲ့ဒီစားတာတောက်တာလေးတွေနဲ့ပတ်သက်လို့ပြင်ပေးမယ်လုပ်လို့မရဘူးလားရတယ်နောက်ဆရာရဲ့ဝိသားတွေပြင်နေမယ်ရှော်ပေးလို့မရဘူးလားရတယ်ဆရာကြီးချိုးတော့မယ်ဆိုရင်လည်းတက်နေသမျှပြင်ဆင်ပေးမယ်လုပ်လို့မရဘူးလားရတယ်အဲ့ဒါမျိုးဆိုရင်အဲ့ဒီဆရာကလည်းသဘောတည်းကြားပြီးတော့သူသင်ထားသမျှသူတက်ထားသမျှကိုသူတပည့်ကိုပေးခြင်းစိတ်ပေါက်နေမှာမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်မို့သူပေါင်းရင်ဘယ်နှမျိုးရသွားအဲလေးမျိုးရကဲပြောကြည့်ပါဦးပါတယ်လေထပြီးတော့ကြီးဦးကျိုးစို့ရမယ်ရိုးရိုးသေးသေးပြုစုလုပ်ကျွေးရမယ်ဘယ်နှမျိုးလဲလေးမျိုးကဲနောက်ဆုံးတစ်မျိုးကျတော့တို့သူတော်စင်များဘာတွေလုပ်ပေးရမှာလဲလို့ပြောရင်တက်ကစ္စံသိပ္ပပဋိက္ခဏီနာတဲ့နော်အဲသက်ကိစ္စံသိပ္ပပဋိက္ခဏီနာဆိုတာမြန်မာလိုဘာပြောလဲလို့ပြောရင်ယိုယိုသေးသေးပညာကိုသင်ယူရမယ်တဲ့ပြောကြည့်ပါယိုယိုသေးသေးပညာကိုသင်ယူရနော်ယိုယိုသေးသေးကောင်းကောင်းမွန်မွန်ပညာကိုသင်ယူရမယ်အဲ့လိုဆိုတော့ဒီနေရာမှာယိုယိုသေးသေးကောင်းကောင်းမွန်မွန်ပညာကိုသင်ယူဆိုတာကိုသတိရဖွင့်ပြဘယ်လိုသင်ယူခြင်းဒီကောင်းကောင်းမွန်မွန်သင်ယူတာလဲလို့ပြောတော့နည်းနည်းသင်ယူပြီးများများလေ့ကျင့်ခြင်းနဲ့ဗါတယ်လေနည်းနည်းသင်ယူပြီးများများလေ့ကျင့်ခြင်းဆိုလိုချင်တာကအောက်သက်ကြည့်အောင်လုပ်ခိုင်းတာဟုတ်တယ်မလားအဲရှိကိုတအားသွားတာမဟုတ်ဘဲနဲ့သင်တဲ့နေရာမှာနည်းနည်းသင်ယူပြီးတော့လေ့ကျင့်တော့ဘယ်လိုလေ့ကျင့်ရများများလေ့ကျင့်ရအဲ့ဒီပုံပုံမျိုးကတက်သွားရင်အလွန်အကျွံကိုတက်တဲ့ပုံပုံဖြစ်တာဟုတ်တယ်မဟုတ်လားအခုတို့သူတော်စင်များနမူနာအပြင်သင်္ချာကိုကြည့်ကြည့်ပေါ့နော်သင်္ချာကိုလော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 နဲ့အကုန်သင်လို့ရှင်အဲ့ဒီ theory တွေအဆင့်အဆင့်တွေကသိကြတော့မမှတ်မိဟုတ်တယ်မဟုတ်လားနော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့သင်္တဆင့်နဲ့ကြာကြာနာနာဖြည်းဖြည်းသင်နေကြာကြာနာနာပြန်ပြီးတော့လေ့ကျင့်တဲ့ပုဂ္ဂိုလ်ကသင်္ချာကိုကြည့်လိုက်ရင်ယာပြည့်တောင်သွားတယ်အမှတ်ပြည့်သွားတာတွေမရှိဘူးလားရှင်အဲ့ဒါကြတော့ဖြည်းဖြည်းသင်ပြီးတော့ညံ့များလေ့ကျင့်ပြောကြည့်ပါဖြည်းဖြည်းသင်ပြီးတော့ညံ့များလေ့ကျင့်အဲ့ဒါကိုတက်ကိစ္စံသိပ္ပပဋိက္ခဏေနာလို့သဗ္ဗေကပြောတာ
อยู่อยู่ตีๆเนี่ยตับปีก็บ่ลงอ่ะมะแลตีอยู่อ่ะมั้ยเด้เอ้อล่ะบดุก็ปิลงอ่ะมั้ยจองตะเบ้ก็ปิลงอ่ะมั้ยจองป้องอย่างบะนะမျိုးแหละ5မျိုးเนาะပြောကြည့်ပါဦးဗါတယ်လေမထားပြီးတော့ခယူးကြိုဆိုရမယ်ဒီနေ့ကို3ချိန်ဖိကတ်ရမယ်တရားရဲ့စကားကိုနားထောင်ရမယ်ရေရိုးရိုးသေသေပြုစုလုပ်ကြွေးရမယ်ရိုးရိုးသေသေပညာကိုသင်ရမယ်ရိုးရိုးသေသေသင်ဆိုတော့ဘယ်လိုသင်ခိုင်းတာလဲနည်းနည်းသင်ပြီးတော့များများလေးချက်ပြောကြည့်ပါနေနေပင်ပြီးတော့ညာညာလေးအဲ့ဒါမျိုးဆိုရင်ဆရာလဲစိတ်ချမ်းသာတတိလဲစိတ်ချမ်းသာဖြစ်ပြီးတော့နှစ်ဖက်လုံးတော့မကောင်းဘူးလားကောင်းတယ်အဲ့ဒါမျိုးဆိုရင်ဆရာကလဲတတိမေတ္တာတွေကိုရတတိကလဲဘုသူမေတ္တာရဆရာမေတ္တာကိုရတောင်အရက်လို့ပြောတဲ့ဆရာသမားနဲ့ပတ်သက်ပြီးဒုသူတော်စင်များကိုကတတိချင်းနေရင်ဆရာပေါ်မှာလုပ်ပေးရမယ်တောင်ဟောတရားဘဏ္ဍပါ၅ပါးကိုယ်ကတရားဖြစ်နေရင်လည်းတပည့်ပေါ်မှာပြုလုပ်ပေးရမှာဘယ်နှပါး၅ပါးအဲ့ဒီဘုရားတွေကိုတို့သူတော်တွေများမှတ်သားပြီးတော့ကြည်ပြွန်အောင်ထမ်းဆောင်ရဖို့မလိုဘူးလားလို့လေအဲ့ဒါမျိုးကငွေထုတ်လိုက်တဲ့တို့သူတော်တွေများတပည့်တွေဒီအနာဂတ်မှာခေါင်းဆောင်ပေါင်းတွေဖြစ်ကြမှာသိကြတယ်အဲ့ဒါကြောင့်မို့တို့သူတော်တွေများတောင်းဖို့တရားတွေကိုကိုယ်စီကိုယ်စီမှတ်သားကြဖို့မလိုဘူးလားလို့လေအဲ့ဒါကြောင့်ကြွားရောက်လာကြတဲ့အားလုံးသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဆက်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေသုံနေတဲ့အခိုက်အတန့်မှာကိုယ်ကဆရာဖြစ်ရင်လည်းတပည့်ပေါ်မှာပြုရမယ်တောင်းဖို့တရား၅ပါးကိုယ်ကတပည့်ဖြစ်နေရင်လည်းဆရာပေါ်မှာပြုရမယ်တောင်းဖို့တရားဘယ်နှပါး၅ပါးအဲ့ဆရာနဲ့တပည့်တပည့်နဲ့ဆရာတောင်းဖို့တရားတွေကိုအသီးသီးကြည်ပြွန်အောင်ထမ်းဆောင်နိုင်ကြတဲ့သူတော်ကောင်းများဖြစ်ကြပါစေကုန်တည်းအာကောင်းသောအထောက်အပံ့ထောက်အပံ့ဖြစ်ပါစေသာဖြစ်ပါစေသာအရှင်မြတ်ဘုရားအရှင်မြတ်ဘုရားသာဓုသာဓုသာဓုသစ္စယောသစ္စယောဟောတုဟောတုသာဓုသာဓုသာဓုဣဒံမေပုညံနိဗ္ဗာနတ္တနိဗ္ဗာနတ္တသစ္စယောသစ္စယောဟောတုဟောတုသာဓုသာဓုသာဓုပုညံဣဒံမေပုညံနိဗ္ဗာနတ္တနိဗ္ဗာနတ္တသစ္စယောသစ္စယောဟောတုဟောတုသာဓုသာဓုသာဓု